ားလုံးမင်္ဂလာပါရှင်ဒီနေ့ညမှာတက်ဆက်ပြမယ့်ဇလံလေးကတော့စာရေးဆရာကြီးမင်းသိန်ခါရေးသားထားတဲ့ဝေဒမောင်မောင်ရဲ့စသင်းပိုင်းလေးကိုတက်ဆက်ပြမှာဖြစ်ပါတယ်ဝေဒမောင်မောင်ရဲ့အိမ်မှာဝေဒမောင်မောင်နဲ့စစ်ဖေးတို့ကစကားပြောနေတယ်ကျုပ်ကအစတုန်းကတော့ရေသနာပစ္စည်းတွေကိုဖိုးသူတော်ရင်နဲ့ပုံအောင်လို့ယူပြီးထွက်ပြေးသွားပြီလို့ထင်တာအခုကျုပ်အပြင်ထွက်ပြေးစုံစမ်းလိုက်တော့အဲ့လိုမဟုတ်ဘူးသူတို့ညောင်ကလာတာလန်တဲ့ကလက်ဖိတ်ဆိုင်မှာလက်ဖိတ်ရီတောင်းနေတာသူတို့တောက်တဲ့လက်ဖိတ်ဝိုင်းမှာလည်းမိန်ကလေးတယောက်လည်းပါတာအဲ့ဒီမိန်ကလေးနဲ့အတူသူတို့ညောင်ကတက္ကစီငါးပြီးတော့ထွက်သွားတယ်လို့တင်ရတယ်အဲ့ဒီဒရိုက်ဘာပုံပန်းကိုလက်ဖိတ်ဆိုင်ကတငယ်လေးကကောင်းကောင်းကြီးမှတ်မိတယ်အဲ့ဒါနဲ့အဲ့တက္ကစီကားသမားကိုကျုပ်စုံစမ်းလိုက်တာမိနစ်60အတွင်းမှာတွေးတော့တာပဲသူ့နာမည်က21လို့ခေါ်တယ်အဲ့ဒါသူ့ကိုကျုပ်ခေါ်လာခဲ့ပြီကိုလူမေးကြည့်ပြီးတော့လို့ပြောပြီး21ဆိုတဲ့မော်တော်ကားသမားနဲ့စစ်ဖေးကိုပေးတွေ့လိုက်တော့စစ်ဖေးကဘယ်လိုလဲကိုလူပြောပြစမ်းပါဦးတူဝကသူ့မော်တော်ကားပြက်လို့ပြင်တော့လူစိုးရောက်လာပြီးဘွန်ဟောင်းတို့ဖမ်းသွားပေါ့သူ့ကိုတော့ပါဇက်ကိုအဝတ်စီပြီးလက်ပြန်ကျိုးတုပ်ပြီးတော့ကားပေါ်မှာထားခဲ့ပေါ့ကားကိုလည်းလမ်းမပေါ်ကနေလူသူမမြင်နိုင်တဲ့ပန်းချန်တွေကိုရွှေ့ထားခဲ့ပေါ့တနိုင်ကြကြကြတဲ့အခါမှာမော်တော်ကားတစ်စီးရောက်လာပြီးထိုကားပေါ်ကလူတစ်ယောက်ဆင်းလာပြီးသူ့ကိုကျိုးဖြိပ်ပြီးပေါ့ထို့သူမှာဝေဒမမောင်ဖြစ်ကြခုမှသိရပါအောင်ပြောပြရဲဝေဒမမောင်ကတူဝန်းဆွဲကားသမားကိုငွေငါကြက်တန်ထုတ်ပေးပြီးတော့ကဲတူဝန်းရေမင်းသွားနိုင်ပြီဒီကိစ္စဘသူမှမသိစေချင်ဘူးသစ္စာရှိရှိနဲ့နှုတ်လို့မင်းရဲ့ကျေးဇူးကောင်းကောင်းဆက်ပါမယ်တူဝန်းလည်းဝေဒမမောင်အယူသိပေးပြီးတော့ထွက်သွားလေတော့တယ်လူစိုးတို့ကဘုံဟောင်းတို့၃ယောက်စလုံးကျင်းနဲ့လောက်ရိုက်နှက်ပြီးရင်တော့ကျူးနဲ့တုံနောင်သားလေလူစိုးတွေထွက်သွားတဲ့အခါမှာဘုံဟောင်းကဖို့သူတော်ကြီးတတော်ဝါကြီးကတိပြရဲ့အခါမှာအခြားဘောကကူးတယ်ဆိုတာဘလို့ကူးတာရောဗျထို့အခါဖို့သူတော်ကြီးကမင်းကလည်းကတိကတလာမင်းနေပြန်ပြီဟိုကောင်နေညလဲစားစားပင်ငါတို့တောင်းအောင်လုံးတက်ပြစ်တော်မှာကွာအဲ့ဒါဘလို့လွတ်အောင်လုံးမလဲဆိုတာမစင်းစားပဲနဲ့ဘာလာမင်းနေရတော့လွတ်ဖို့လည်းမရှိပါဘူးဗျာကျိုးတို့တောင်းအောင်လုံးတေးရမှာပဲအဲ့ဒီအခါမှာဘဝကူးရမယ်မလားအဲ့ဒါကြောင့်ဘလို့ကူးရမယ်ဆိုတာခမရအောင်မိတာပေါ့မကြခင်တေးရတော့မှာပါဘုံဟောင်းရဲ့ငါဖြေးစရာမလိုပါဘူးမကြခင်မှာဟိုကောင်တွေပြန်ရောက်လာပြီးတော့တက်ကြမှာပဲအဲ့ဒီအခါမှာမင်းရောငါရောမြားလေးစင်ရောတေးကြရမှာအဲ့တော့တေးပြီးရင်ဘလို့ဘဝတစ်ဘလို့ကူရဲစွာကိုယ်တိုင်တွေ့ရတော့မှာပဲကွာအဲ့အချိန်မှာသူရဲ့ခေါင်းပေါ်တဲ့သူမိုးနေရာနဲ့ထောက်ခနဲကြားလိုက်ရတယ်အမိုးသူပြတစ်ချက်ကအတန်မမြည်ပဲနေရာရွေ့သွားတယ်ဒါကြောင့်သူပြတစ်ချက်စာဟင်းလင်းပေါက်ကြီးဖြစ်သွားတယ်ထိုဟင်းလေးပေါက်ကအကျိုးတစ်ချောင်းအောက်ကိုကျလာတယ်။မကြမီမှာထိုကျိုးတွေ့ပြီးလူတယောက်တော်လတ်စွာဆင်းလာတယ်။ထိုသူကအောက်ကိုရောက်တဲ့အခါမှာဖုံဟောင်းနဲ့ဖိုးသူတော်ကြီးကိုခေါင်းကိုညွန်ပြီးနှုတ်ဆက်ပြီးတေမင်းကခမရတို့လက်မခံဘူး။ဒါကြောင့်ကျိုးကလာပြီးကြည့်ရတာ။ဟာကိုစစ်ဖေပါလား။ကျိုးရီကတော့ပြီးသွားပြီ။ဘလို့လုံးမလို့။ဒီကျိုးကနေတွေ့ပြီးတော့အမိုးပေါ်တက်မယ်။အမိုးပေါ်ရောက်ရင်ဘလို့သွားမယ်ဆိုကျိုးပြမယ်။ကျမမတက်တဖို့ကျုပ်သိပါတယ်လားလို့ပြောပြီးတော့စစ်ဖေးကအများလေးဆိုင်ရဲ့ခေါင်းလက်ပတ်ဖက်နဲ့ပွေးဖက်ပြီးတော့ခြားတော်လက်တဖက်နဲ့ကျိုးကိုကမ်းပြီးခြေရောက်ကိုအုံပြုပြီးတော့အမိုးတုပ်ပြပေါက်ရှိရာကိုတက်သွားတယ်။မကြမီမှာအများလေးဆိုင်ကိုအမိုးပေါ်မှာထားခဲ့ပြီးရင်တော့စစ်ဖေးအောက်ကိုပြန်ဆင်းလာတယ်။ဖိုးသူတော်ကြီးကကျိုးဆောင်လက်နဲ့ကမ်းပြီးအပေါ်တက်ပေမဲ့သူ့ရဲ့ခန္ဓာကိုယ်ကြီးမှာအစတန်လေးလွန်လာကြောင့်မတက်နိုင်စဖေးကခမိုးပေါ်ကအတန်းနဲ့ကြနေကြိုးစားယူပြီးဖိုးတော်ရဲ့ချိုင်းအောက်ကရှူပြီးချီနှောင်းလိုက်တယ်။အဲ့လိုတုတ်ပြီးရင်တော့အပေါ်မော့ပြီးလေချုံလိုက်ရာအပေါ်ကကြိုးတဆကျလာတယ်။ထို့အခါစဖေးကကိုပုံဟောင်းကြီးစွဲပြိုးလို့ဆိုပြီးထို့ကြိုးစားကိုသူကိုယ်တိုင်လည်းစွဲတယ်ပုံဟောင်းကိုလည်းစွဲခိုင်းတယ်။အဲ့လိုနှစ်ယောက်သာပြိုင်တူစွဲလိုက်ရာဖိုးတော်ရဲ့ကိုခန္ဓာအပေါ်ဆွေကနေပါသွားတယ်။အားလုံးမိဘအပေါ်ရောက်တဲ့အခါမှာစဖေးကပုံဟောင်းတို့အမိုးဆုံးတနေရာကိုခေါ်သွားတယ်။ထိုနေရာရောက်တော့ခြံဝန်းရဲ့အပြင်ရှိတစ်ပစ်တပင်ကအမိုးစုံတွဲတန်းထားတဲ့ကျိုးစာကိုဖိုးသူတော်ရိုးလက်နဲ့ကင်ပြရတယ်။ဒီမှာကျိုးစာတွေ့ရမလား။အဲ့ဒါဟိုးအဝေးရညောင်ပစ်တပင်နဲ့တန်းထားတဲ့ကျိုးစာ။အဲ့ဒီကျိုးရံနဲ့ဟိုးညောင်ပင်ကိုတွားရမှာလို့စစ်ဖေးကပြောလိုက်တယ်။ထို့နောက်မှာတော့သူတို့အားလုံးညောင်ပင်စီရောက်တဲ့အခါမှာစစ်ဖေးကကျိုးရီကိုဖြုတ်ပြီးတော့တင်းစီယူလိုက်တယ်။ထို့နောက်လေချုံလိုက်ရာမော်တော်ကားတစ်စီးရောက်လာတယ်။စူးလေးဖေးကရောက်တဲ့အခါမှာကားကိုရက်ပြီးတယ်။စစ်ဖေးတို့လူစုကားပေါ်ကနေဆင်းကြတယ်။ဟဲ့ကောင်စစ်ဖေးအိမ်ကိုတောင်းမယ်လေကွာ။တွားရမှာပေါ့ဥသူတော်ရဲ့။လေချုံလိုက်ရာမော်တော်ကားတစ်စီးထက်ရောက်လာတယ်။ဟဲ့ကောင်စစ်ဖေးဘာဖြစ်လို့ကားရီအစင်းစင်းငှားနေရတော့။ကျုပ်တို့တွားမယ်အိမ်ကိုမသိစေချင်လို့ပေါ့ဗျ။ကားသုံးလေးစင်ပြောင်းမင်းငါစီတော့ကျုပ်တို့နောက်ကခြေရခံပြီးလိုက်တဲ့သူရှင်မျက်ခြေပြက်သွားတာပေါ့။ထို့နောက်
ူကားနဲ့ခီးဆက်ခဲ့ကြတယ်။ခီးတော့ဝရောက်တဲ့အခါမှာစစ်ဖေကကားပြောင်းပြန်တယ်။ဒီလိုနဲ့အယုံမတက်မိချိန်မှာဝီရောင်းမောင်ရဲ့အိမ်စီကိုရောက်ရှိခဲ့ကြတယ်။ဝီရောင်းမောင်ရဲ့အိမ်မှာစောင့်နေခေါ်ရကားကြီးလည်းသူတို့တကားဖွင့်ပေးရင်ခမရတို့ဆရာကြီးမြောင်နေတယ်။အေကန်းစီကိုတန်းသွားလျာဝီရောင်းမောင်ကိုတွေးလိုက်ရတယ်။ဝီရောင်းမောင်ကစစ်ဖေရဲ့ပခုံးပုတ်လိုက်ပြီးရင်တော့ကိုလူတိတ်ကိုတော်တယ်လို့ချီးကျူးလိုက်တယ်။ကဲကဲတညာလုံးပင်မဆင်းရလာတာရေလေးမိုးလေးချိုးလာအောင်ပင်တစ်ခုခုစားကြတာပေါ့ထို့နောက်စားတောက်ခံသွားပြီးတော့ထိုင်နေသူခေါ်ယူထားတယ်ဆိုရယ်စပွဲတို့အစ်စ်တွေကစားတောက်စရာတွေလာချပြီးပို့ချက်ပေးလိုက်လျာထို့သူတို့ကလာချပြီးရယ်ဖိုးသူတို့ရာတိတ်ချကြည့်ပြီးတော့ဘုံဟောင်းလက်ကုပ်လိုက်တယ်ဟိုအိမ်ရဲ့မှာငါတို့နှိပ်စက်တဲ့လူဆိုတာဒီကောင်မဟုတ်လားထို့အခါဘုံဟောင်းလည်းစပွဲတို့အစ်စ်တွေကိုကြည့်လျာသူတို့ဖမ်းဆီးနှိပ်စက်တဲ့လူဆိုးတွေဖြစ်ကြအံ့ဩဖွယ်တွေးလိုက်ရတယ်ဘလို့ဖြစ်တာတော့ဆီအိုင်းဝေရမှာမှာဒီလူစိုးတွေကဘလို့ကနေဒီအိမ်မှာလာပြီးတော့စပွဲတို့ဖြစ်နေရတော့ဒီကောင်းကြီးကကြောက်ကောင်နေပါဗျခမရတို့ကဘလောက်တောင်ဆွဲရှိရဲဘလောက်တောင်နှုတ်လုံးနေဘလောက်စွန့်စားနိုင်နေကြံရင်ဖိန်ရှိရဲဆိုတာသိရတမင်စမ်းသက်ခါလိုက်တာစမ်းသက်တာကလည်းတကယ်လိုပါပဲလားဗျဒီကောင်းကြီးကလည်းကျုပ်တို့နှင်းပတ်နှိမ့်ဆက်လိုက်တာတကယ်ဦးငရေသားတွေကြားနေရပဲထို့နောက်စားတော့ပြရင်တော့ဆီအိုင်းဝေရမှာမှာကသူ့ရဲ့စပွဲတို့ကိုအခန်းထဲကထွက်သွားဖို့အချက်ပြလိုက်တယ်ထို့နောက်အခန်းတစ်ခါကိုပိတ်ပြီးတော့ကျုပ်လိုချင်တဲ့ရှေးဟောင်းဝေရအတက်တွေခန္ဓာရဲ့အတက်တွေကိုဟိုးနှစ်တန်းပေါင်းများစွာအတလန္တာနိုင်ငံကြီးမှာနေခဲ့တဲ့လူသားတွေကတကြွန့်ခဲ့ကြတယ်။အဲ့ဒီအတလန္တာတိုက်ကြီးဟာရှေးရဲမြုပ်သွားတာလဲတန်းနဲ့ချီပြီးကြပြီ။အဲ့ဒီတော့ကထွန်းကားခဲ့တဲ့ပညာရဲ့တွေကိုကျုပ်ကတဲလွန်စာရထားခဲ့တယ်လို့ပြောခဲ့တယ်မလား။အဲ့ဒီအတလန္တာကြီးမြုပ်သွားတဲ့အခါမှာအဲ့ဒီလူတွေကကဘာမှာရှိရနေရအတိတ်တွေကိုရွှေ့ပြောင်းသွားရတယ်။အဲ့ဒီလူတွေနဲ့အတူကျုပ်လိုချင်တဲ့ပညာတွေလည်းကဘာအနဲ့အပြာကိုပါသွားတယ်။အတလန္တာကြီးမြို့တော်ကလူတချို့ကသမုဒ္ဒရာကိုဖျက်ပြီးတော့ကျုံတဲ့ကျုံကိုရောက်သွားတယ်။ဒီနေ့ထိလူသားတွေဟာအဲ့ဒီကျုံရှာမရသေးဘူး။ရှာလည်းမရှာကြသေးဘူးပေါ့လေ။အဲ့ဒီကိုရောက်သွားတဲ့လူတွေကတခြားလူတွေနဲ့လည်းအဆက်အသွယ်မရှိတော့ခက်လည်းမမီရှာဘူး။သူတို့စီမှာအတလန္တာကြီးကောင်းစားစင်တော့ကအသုံးပြုခဲ့တဲ့ဝေဒပညာတွေမပြောင်းမပြတ်ရှိနေမှာအမှန်ပဲ။ဆရာကြီးဒီလိုဆိုရင်ကျမတို့ကသမုဒ္ဒရာတွေကိုဖျက်ရမှာပေါ့မဟုတ်ဘူးမင်းကလေးရဲ့အဲ့ဒီကျုံရှာဖို့ကမလွယ်ဘူးကျုပ်ပြောတဲ့သမုဒ္ဒရာရဲ့ဖေနာလောက်မှရှိရဲဆိုတာပထမကြိုးစားရမယ်သူတို့ဟာမေလ9ရက်နေ့မှာပင်လယ်ကူးတင်မောင်းရင်းနဲ့စပြီးတော့ခရီးထွက်ကြတယ်ဝေရမမောင်ကတော့စာအုပ်ထူကြီးကိုဖတ်ရှုလာတယ်ဘုံဟောင်းနဲ့ဖူးသူတော်ကြီးကစစ်တူကြီးထိုးခြင်းပစစ်ပစ်ခြင်းနဲ့ချင်းကုန်တယ်စစ်ဖေကတော့လက်ဖိတ်တောင်းလိုက်အေးလိုက်နေမေလ23ရက်ရောက်တဲ့အခါမှာကာလကတာမျိုးဆက်ရောက်ခဲ့ကြတယ်။သူတို့ကမြင်းလန်းတွေငားရမြော်ဖျားဖူးကြတယ်။ဆရာကြီးဝေရမမောင်ကကာတစီကိုငားပြီးတော့ထိုကားကြီးကနမကြီးရဲ့တက္ကသိုလ်ကြီးရှိခဲ့ဘူးတဲ့။နာလန္ဒကိုပို့ပြီးရယ်။နာလန္ဒမှာမနှက်စာဆက်တော့ပြီးရယ်နော်။ထိုနေရာနေရှစ်မိုင်ဝေးရဲ့ရာဇကြိုခရီးဆက်ကြတယ်။ရာဇကြိုကပထနာကိုသွားပြီးမိရထားနဲ့ဖာယာနတိကိုလိုက်ပါလာတယ်။ဖာယာနတိမှာဆရာကြီးဝေရမမောင်နဲ့တည့်ရဲ့တထေးရဲ့အိမ်မှာတဲကြတယ်။ထိုနေရာမှာနှစ်ရက်တည်ပြီးတော့ပတနာကိုပြန်လာပြီးတရုတ်ကပတ်ဘူတာမှာအချိန်အနည်းငယ်ဖြုံပြီးရနောက်နေ့လယ်2နာရီ45မိနစ်မှာခွန်တာကိုရောက်လျက်ခွန်တာမှတစ်ဆင့်ဖားလန်ပူလော့ကက်ရထားနဲ့တနားခီးဆက်ရတယ်ထိုနေရာမှာတညအိပ်ပြီးရနောက်နောက်တနေ့မှာမော်တော်ကားငှားပြီးတာဝတ်ထီကိုခီးဆက်ခဲ့ကြတယ်ထိုနောက်မှာတော့ဖားလန်ပူပြန်လာပြီးတော့ရထားနဲ့နောင်ခါဘူတာကိုလိုက်ကြတယ်ထိုမှတစ်ဆင့်2နာရီမော်တော်ကားငှားစီလျာလုံပနီကိုရောက်ကြတယ်ဆရာကြီးဝေရမမောင်ကမြောင်စုစုအရက်ကိုညွန်ပြလာရလမ်းမျောကြည့်တဲ့အခါမှာမြူကိုတွေဝင်နေတဲ့တောက်တန်းကိုတွေ့ရတယ်ထို့အခါဝေရမမောင်ကအဲ့ဒါဟိမဝင်တာပဲအဲ့ဒီကိုရောက်အောင်သွားရမယ်ဒါမဲ့အခုတွေ့နေတာဟိမဝင်တာရဲ့တောင်လမောင်းတစ်ခုကျုပ်တို့သွားမှာတောင်မာကြီးကိုဖျက်ရမယ်အခုခေတ်လူတွေဟိမဝင်တာသွားတယ်ဆိုတာလွဲနေရလောက်ကိုသွားနေတာကျုပ်တို့တကယ်သွားမှာသူပတ္တာမိဖုရားကြီးရစင်မင်းရဲ့အဆွေကိုလိုချင်လို့မိုးဆိုးကြီးတောနှုတ်ထိုးဆေးလွတ်လိုက်လို့တောကြွနဲ့မိုးဆိုးကြီးဟာခုနှစ်နှစ်ခုနှစ်လခုနှစ်ရက်တတိုင်းသွားမှရောက်တယ်ဆိုရဲဟိမဝင်တာတောင်တန်းရဲ့ဟိုမှာရှိရဲစရံအိုင်းစီလာကိုသွားရမှာအဲ့ဒီမှာညွန်တော်ရွေစူးတော်ရွေကိုဖြတ်ကြရမှာအန်ဒီရဲ့တိတ်ပြီးတော့များတယ်ထို့နောက်သူတို့အဖွဲ့ကမော်တော်ကားတဒန်လဲတဒန်ခြေချင်းတဒန်နဲ့ဟိမဝင်တာတောင်တန်းစီကိုတဖြည်းဖြည်းသွားကြလေရောတယ်ဒီလိုနဲ့ရက်အတန်ကြာတော့တောင်ကျိအနည်းရှိရွာတွေရောရောက်ခဲ့တယ်။ထိုရွာလေးဝင်ပြီးတော့စားနေခါရီစူဆောင်းတယ်။ပြီးတော့လူငယ်ရွာသားတယောက်ကိုလမ်းပြအဖြစ်ငှားခဲ့တယ်။သူ့ရဲ့နာမည်မှာရာဂျူ
Raju akan sama, cawalan mau bawa terjah. Kui ram mana wa, mumi cumi ma, cawalan mau kui tak kusi ya, cusa biar terjah. Thukui mana ni istibu, kui tak kusi caw, lembja Raju a biar. Podo raya, tu yang wabaju tebi, jangan yara pilihya, kiri matuin lah. Taja ponha wa, di mana udu roy, kamyah wabaju ya, canggah dengi ama, tau tau kapi ya. Eh, kata wakwa. Tiwan bayi ya, tanah ya mak tahu memeso, memang mati beo. Nak pipi awak ame, memang halé. Tempat mana dulu, sejauh halé, wan bayi semua lara gua. Alway mati awal, memang mampen, sejauh mawan. Sisi apa lagi? Tanah ya mak mawai lusui, putro ya, cawdong bama tengca lagi. Biar jodoh mawbi di nabi na kisah jaya. Nihengani mara, canggih tu ku yaude, nani isap putro kusi ye. Togumah nane bo niayu yare, sepeya mimui biyo tamen ode, jangluriyaro ayak hencen jare. Lampya rajuwaro sepeyu kuni liye. Poduroi ne pohaunua, sepeyu ya mibu nao kapiyo, niloye rajuya sakao naatau liye. Rajuwa acho niyari ma kalasaka ne biyovi, tacho niyari ma ingali saka ne biyo liye. Tu biyore saka ya tipe ma? Ditangbo ma saduru imyajibe niyarang lulu si jare. Jogaro saruri ne meyye ni bao. Ta me, ti dao da shao ma, jeje a thong ne ye, saruri ne dui bure luri, ni ni gaga ni bure luri ye sakao ro, am niya yi cha bu baare. To nao turu lu su ha, ta me hi niyo, miin sha su ha sa tau cha re. Si a yi wira mo mao aro, ti ti da lo ne noa nu bubu tau piyo, niin ta su ha ta ye, ta song diyao sin sa ni ye. To nao tu luri pa ko lebi. Jema ao no ki yu sai cha hi, ku ngaru to me khiya a to hui ye, ngaru ilu shi ye, to piyo ye ti yo. Matui macam itu ayam. Hati terlalu jauh ini. Himu dah tahu dah ye. Tahu nama yang cari mah. Ibu dah cari jauh. Kenapa yang nak kusi? Adik kenapa yang nak kuih cah malay? Si ni apa cerita yang ini? Si ayah dah suruh. Hupa kita pergi ke rumah ni abu. Shadi urut alat jantan. Haru tua mah. Adik ayah si ni asih melayu. Tahu pergi kenapa yang ye? Biar bapa si ye. Do oji ye tua ayam. Adik do oji malay. Ibu dah tanya tentang ni. Ayah tak kusi. Adik ayah nama. ทั่วด้วยจริงเนี่ยเสียงเขาเยอะเตี้ยอยู่ด้วยมาไอ้ไอ้ยังอ่ะเทียบย้อยเนาะแสดงไอ้เพลงไม่เทนเนี่ยตัวประดามีบีไอซีใครรู้มูซุยโตโนทัวคนนั้นเนี่ยคนนั้นล่ะคนนี้ได้ไรตัวอะไรส่วนนี้อ่ะบ่ทำให้เขารู้ว่าเราไอ้เราจะบุ๋มไม่ใช่เปล่าพับอยู่เลยสิบ่เพียงแล้วโตมีตัวมาอ่ะเอาเวียแต่เท่าเดิมแต่เพียงเพียงนี้ก็ไรทุนเอาจำไว้เท่าเดิมคือว่าเอาอย่างไรเบี้ยคือเอาอย่างไรตัวอ่ะคือว่าสิ่งงี้มองจีนี่ใจ มาจำมีมากูว่ามาไปกวยทายเจ้าอสงอยู่เจ้าลมีอุ้มยิ่งอย่างไรยัดตีตัวสิวเชาลานี่เองจำมวยจะเช่าเลยกันเช่าได้ถูกจำมวยจะทับไปมาเหม่งกว่าลีไปตัวยังมูสิดีมาเลยตัวยังเช่ากูเจ้าลมีอ่ะจานี่อ่ะหุยเราหม่าทายาทับอยู่แล้วเอาชีบอยู่ดีบิวไลเดทูน่าเห็นดูป่าตาสกันเนี่ยน่าเสียเลยถูกใครยัดตีอ่ะมีบุน่าชีเจ้าต้องบอกมาเว้นทายเนี่ยราจูว่าหนูเนี่ย ชงใจมากกว่าลูเรนไลเดชัดเจนอย่าเล็กแค่เบียนาราจูยังยังเอาจีบีลูกเลยไม่หาเสียก้าวต่ออุสิมาเป็นการเชื่อชูมีเนียดาวเต็งจ้าเก็บไว้ไว้ก้าวมีเดียยามาดมยาทายาติพิเศษตัดเส้นยาติพิเศษก้าวมีเดียยี่เชนชอบอาจิมชิบุเป็นการเชื่อมาลูว่าไปทุ่งสันเนตบอดคูไปเอร่าพาเลสโรเป็นการเนลูว่าชูเรลูลูเวียชินีชูเรลูเทปโปเรชักการอ ความยาวเปลี่ยนชื่อมือในตะกร้าชาชิเจเม่ตัวโน้ตว่าจะโน้ตว่าเอ็มจะวิ่งเล่นในยานเนี่ยคือทักเหรอตัวโน้ตเชื่อตัวแม่คีมาเขาสั่งเพื่อเด็กหุยรำมามาปะกูเล่นจีไรไปหุยลูทูลูสัยตัวยอจะในลุยอาลงตัวป้าเอเยจีจะเจ้าอย่างคนเดียวเปลี่ยนจีลูลากันอ่ะเอ้ยเจ้าอย่างคนเดียวอ่ะข้าแค่สงสารคีอยู่ตัวนี้เสียงด้วยมาลุงเอ็มจะโตไม่เลยจะโน้ตมีอะไรไหมทุกข์ใครเด็กยา ลูอาลงสิบจะชัดจีบีอ่ะเชี่ยลี่อาสับเปลี่ยนเลยตูเปลี่ยนเราวิรามมามาเอาป่าได้สกับเปลี่ยนลูกปีเลยเช่นแม่เนี่ยดูเลยอพยพถอดตามอยู่อาเมชีบูชูเจนยาวเย่หมูเมชีเจนเนี่ยดูเลยก็สู้หาเมชีบูล้อบ้านเนี่ยดูเลยทุ่งเสียหาเลยเมชีบูเจนเนี่ยยาวเย่เจนเนี่ยดูเลยฉันตาเจียเลยเมชีบูหุยรามมามาเนี่ยก็ลายเตียกูอพยพถอดไปอยู่แล้วเช้าใจ ตัวนี้วันนี้เสียงเสียสุดเลยทั้งบุบุดด้วยด้วยสีลายทุกสัญหาวิรามมามาเลยก็ลายเตียโล่
တနေ့ကိုထမင်းတနက်ပဲစားတယ်တခါတည်းရင်ထမင်းတော့မစားတော့ဘူးနွားနုလေးတစ်ခွက်တသေးလေးတစ်လုံးနဲ့ရောက်ရဲတယ်သူတို့နှစ်ယောက်ကတခါတည်းရင်မှာတော်ရဲဝင်သွားပြီးနောက်တနေ့ကျမှပြန်ရောက်လာတယ်လမ်းပြရာကျူနဲ့မြလေးစိန်တို့ကထန်ကဲချက်ပြုတ်ပြီးဖွန်ဟောင်းကတော့မြေကြီးပေါ်မှာထုံနဲ့ချစ်ပြီးမြလေးစိန်ကိုဖီရင်တွက်ပြီးစစ်ဖေးကတော့မြလေးစိန်ရဲ့ဖနက်ပြတ်သွားတာကြောင့်မျက်ချောက်တွေကိုဖနက်လေးတရံဖြစ်အောင်ရက်လုပ်ပေးလိုက်တယ်။ညနေလာပြီဖြစ်တာကြောင့်အိယာတွေကိုပြင်ဆင်လိုက်တယ်။သူတို့အားလုံးအိယာတွေကိုပြင်ဆင်ကြတယ်။ထိုအချိန်မှာလမ်းပြရာကျူကကြောက်ကူပေါက်ကမြင်တွေ့ရတဲ့မိုးကောင်းကင်ကိုညွှန်ပြရင်ကလားပါတာနဲ့အော်လိုက်ရဖိုးသူတော်ကြီးကအလန့်တကြားကွာကျဲကျူရမြအစမ်းလို့လို့ထိုအချိန်မှာကျဲတလုံးကထပ်ပြီးတော့ကြွေလာတာကြောင့်မြလေးစိန်ကချစ်တော်ကိုမြင့်နဲ့တွေ့ပါစေလို့ဆုတောင်းလိုက်တယ်။ဟဲ့ကျေကျူရနဲ့ဆုတောင်းတာနဲ့ဘာဆိုင်လို့တော့မြလေးစိန်ရဲ့ကျေကျူရုံဆုတောင်းရင်ဆုတောင်းပြည့်လို့ပြောတယ်မလားဖိုးသူတော်ကြီး။ထို့အခါမိဖို့ဘေးမှာစိတ်အေးလေးနဲ့ရှင်နွေးချမ်းတောင်းမြန်စစ်ဖေရကျေကျူရဲဆိုတာမြင်တော့မြင်ရင်ကိစ္စမဟုတ်ဘူး။မိုးပေါ်မော့ကြည့်နေတနအီအတွင်းမှာ၄ချိန်ရနဲ့၈ချိန်လောက်ထိမြင်ရလိမ့်မယ်။လမ်းမိုက်တဲ့ညတွေများဆိုရင်တနအီအတွင်း၁၆ချိန်လောက်ကိုကျေကျူရတွေ့ရလိမ့်မယ်။မှန်တယ်ဟိကျေရီကမကြခဏောက်ကြွေနေတာပါလားအဲ့ဒါမျိုးတွေက24နာရီအတွင်းမှာတိမ်တက်မကဖြစ်နေရဗျကျုပ်တို့ကပါရဲ့လေးတူတွေဝင်လာတာလောက်ကိုသာကျုပ်တို့ကမြင်ရတာမမြင်ရတာတွေကလည်းတိမ်တန့်ချီပြီးဖြစ်နေတာပြီးတော့အဲ့ဒါကျေကျွာလို့ကျုပ်တို့ကပြောနေပြီမဲ့အမှန်ကျေကျွာမဟုတ်ဘူးတဲမုံတတာအရွယ်ကနေတန်ချိန်ပေါင်းများစွာလေးအတုံးအခက်ဒရဝိထုတွေစုပေါင်းနေတာအဲ့ဒီဒရဝိထုတွေကနေစကြဝဠာရဲ့လဟာပြင်မှာရှိနေတာအဲ့ဒါတွေကဘာတွေလဲဆိုတော့နေရနေလွင့်စင်လာတဲ့အစာအနာတွေကလည်းဂျူလုံးတွေဖြစ်ပေါ်ရတယ်မလားအဲ့ရင်ကဂျူလုံးတွေဖြစ်တဲ့အထင်မပါပဲကျန်တဲ့အစာအနာတွေပေါ့အဲ့ဒါတွေကကမ္ဘာလေတူတွေဝင်လာတဲ့အခါမှာလေနဲ့ပွတ်တက်ပြီးတော့အပူဖြစ်လာတာအပူဖြစ်ပြီးစောစောပစ္စည်းတွေကအရေးပျော်သွားတာအရေးကနေအငွေ့ဖြစ်သွားတာကျုပ်တို့မြင်ရတဲ့အလင်းရောင်ကအဲ့ဒီအငွေ့ရဲ့အရောင်ပဲတနေ့ဝေရမမောင်ကသူ့ရဲ့လူတွေကိုစုယုံပြီးတော့အောက်ပါအတိုင်းပြောတယ်ကျုပ်တို့ခရီးဆက်ကြမယ်ဆေးရမယ့်နေရာဒီကနေတောင်စော်ကြီး3ခုခြိုင်ဝိုင်း2ခုနဲ့တောင်3လုံးကိုကြောရမယ်။အဲ့ဒီတော့လိုအပ်မဲ့ရိတ်ခါတွေတွက်ချက်ပြီးတော့ဖွန်ဟောင်းစစ်ဖေးနဲ့ရာကျူတို့ကဆင်းပြီးတော့ဝယ်မယ်။အဲ့ဒီလိုဝယ်ဖို့အချိန်5ရက်ပြီးမယ်။ပြန်တက်လာတဲ့အခါမှာအထံသမားတွေပါခေါ်ခဲ့ရမယ်။ပြီးတော့ကြုံကြိုက်တုံးပြောအောင်မယ်။ဟောဒီကြောက်ကူရဲ့မှာစခန်းချနေတော့အမျက်ထွက်တဲ့ကိစ္စတော့ကလားရက်တွေရောက်လာတဲ့ကိစ္စပဲ။အဲ့ဒီရက်တွေစီကကြုံနာမလဲတဲ့ဘေးရင်ပညာတွေအများကြီးရခဲ့တာ။ပြီးတော့အဲ့ဒီရက်တွေရပဲကျုပ်တို့ရှေ့ဆက်ရမယ့်ခရီးကိုညွန်ပြပေးခဲ့ရှာတာဖိုးသူတော်ကြီးကဆရာကြီးဝေရမမောင်ခမညာအခုဆက်ရမယ့်ခရီးအကွာဝေတော့တည်ရပါပြီအဲ့ဒီခရီးလမ်းဆုံးမှာဘသူဘဝရှိရဲဆိုတာသိချင်ပါတယ်ရက်သိအိုကြီးတပါရှိရဲ तू ဟာအသက်ဘယ်လောက်ရှိပြီလဲဆိုတာ तू ကိုယ်တိုင်မမတ်မိရောဘူးလို့သိရတယ်ကလာရက်တွေပြောပြချက်ရှာဆိုရင်အတလာတာနိုင်ငံကြီးအတလန်တိတ်တိုက်ကြည့်ပေါ့ဗျာအဲ့ဒါကြီးပင်လယ်အောက်မမြုပ်ခင်ကတည်းကအဲ့ဒီရက်တွေကဟိမဝင်တာကိုရောက်နေတာဆိုပဲအဲ့ဒီရက်တွေကသူ့နဲ့တွေ့ရင်သူ့အနေနဲ့နှစ်ပေါင်းတန်းနဲ့ချီပြီးလည်လာထားတဲ့ဘီရင်ပညာရုံသင်ပေးမှလားလို့စစ်ဖေးကမေးလိုက်တယ်မဟုတ်ဘူးမောင်စစ်ဖေးရဲ့အတလန်တာနိုင်ငံကြီးရေအောက်ကိုနှိမ့်မြုပ်လူစစဲမှာထွက်ပြေးသွားတဲ့လူတစုရှိရဲ့အဲ့ဒီလူတစုကအခုခေတ်စကားနဲ့ပြောမယ်ဆိုရင်တော့ရက်ကွက်တစ်ခွက်စားပဲအားလုံးလူလူကလည်းအတလန်တာနိုင်ငံကောင်းဆောင်စင်ကဘီရင်စရာအဖြစ်နဲ့အသက်မွေးခဲ့ကြတဲ့သူတွေအဲ့ဒီလူတွေရှိနေနေရောဒီရက်တွေကတည်နေရဲ့ကွာသူကငါတို့လမ်းညွှန်ပြမှာဒီလိုဆိုလဲသွားမှာပေါ့ဆရာရဲ့ဒါမဲ့ကျုပ်ကတော့ဖီရီမယုံပါဘူးလို့ဖိုးသူတော်ကြီးကပြောလိုက်တယ်ထို့အချိန်မှာဘောနဲ့လာကျူတဲ့အတွက်ဈေးဝယ်သွားဖို့ပြင်ဆင်ပြီးပြီထို့နောက်ဘွန်ဟောင်းရာကျူနဲ့စစ်ဖေးတို့ကပစ္စည်းဝယ်ဖို့ထွက်သွားကြတယ်ကျောက်ကူကြီးမှာတော့ဝီရမမဖိုးသူတော်ကြီးနဲ့မြလေးစိန်တို့ပဲကြံရီးခဲ့တယ်ဘွန်ဟောင်းတို့ထွက်သွားပြီးမကြမီမှာနှင်းမုံနိုင်တသက်မဲမဲကြလာတယ်နှင်းမုံနိုင်ကြလာတာကြောင့်တော်တရိတ်ဆန်တွေနဲ့ကြီးငှက်တို့ကကျောက်ကူရဲကိုမုံတိုင်းခုကိုပြေးဝင်လာကြတယ်။အဲလိုကြည့်နေစမှာငှက်လေးတစ်ကောင်ကမြလေးစိန်အချီအောင်နာကိုရောက်လာတယ်။ထိုအခါဖိုးသူတော်ကြီးကဟဲ့မြလေးစိန်အဲ့ဒါဘာငှက်မှတ်နေသလဲလို့လမ်းမေးလိုက်တယ်။မြလေးစိန်ကပြန်လည်ဖြေဆိုခြင်းမရှိပဲထိုငှက်လေးကိုကြည့်နေတယ်။ထိုအခါဖိုးသူတော်ကြီးကအဲ့ဒါ risk ခေါ်တယ်ဟဲ့။ risk လေးကိုထဖန်တယ်။ risk ကဖိုးသူတော်ကြီးရစ်ပတ်ပြီးတော့ပြေးရယ်ဖိုးသူတော်ကြီးလည်းအညံ့မခံပဲသူ့ရဲ့ကိုလုံးနဲ့ဟိုလက်ဒီလက်လှုပ်ပြီးတော့မရမကဖမ်းရင်ဝမ်းရထုတ်လဲတော့တယ်ထို့အခါမြလေးစင်ဟာရှီမောလီရယ်ထို့အချိန်မှာမြလေးစင်ဟာသူ့ရဲ့အင်ကြီးကကျေသီးလေးကိုဖြုတ်လိုက်တယ်ကျေသီးလေးရဲ့အရာမှာနီရဲတောက်ပြောင်းလာတယ်ဦးသူတော်ကြီးဒီမှာကြီးလို့ပြောပြီး
ring a yet shio. Do ye jetty loo pitchalaya, ring a gar, Nyalis a yet jetty ni leo. Tuzanzo, ye petin ye. No dinele, to say ye. Riga do ye bound you, maybe yo. Jetty ni lima, say winsani ye. Toka, Nyalis a ya, let go where, Nakalu pan like it. Udroi, dilo panayation. Do is on piao me pan at a gar. Nino maduga maria at the bay ha. Do lemma panayo, pan a loop yo de loop yobi. Ring a little light, to chama, loo loads out a sequel little kawa, poduro in a malamagama, sequel sequel or maybe la nare, toka poduro ya, la gown a loop yobi, sequel loop, pamu juzai, do ya ma, do ya one by you, matena lo, poduro ya, mapanai, sequel yale, and then me shall dane, poduro ile, pan ye molavio. Hep nyali say, nature the linen sequel, pan only. Oh, my panty mow, not so conemuma. The mule bowing, not they. Nga so wale, conamula la, hey. Nga pima di bow, pari miale, biopias and maung, look, poduro ya, me like they. Toka miali say ya. Kim bong a ye, di do ye, gogalung a ye, dolong a ye, lingong bong a ye, mi wong a ye, sigwa ya, not so conemurema bae. Name your anger conemuma, janet tom your romanian lobau, sigwa guru, not so remate de mau, hey, tigaw and lagoma. Season with Amy Ma, Sigua Dreal, Chaitara, Maduula. Taro, Jamalamatigli, Nasukonamurema, Sigua Bari, Swaro, Dee. Poduro ya, Kuwa, Lamio Chibio, Amalilu or Lido, Nyalis Nile, Lanji Lapio, Lutawa, Olu, Lentata, Ovio, Niani, Tapibi, Huyamama, and now, Toponiore, Huyamamaro, Dolasa in Lucio, Ejansa, Downie, Duyam Yalonia, Kuasi Ugini, Jaguye, Leo, Dia. Chinde de gong yaw lie. We are mama, chinde you copo dua, sucking it halide. Do yama? Chinde ima, jamulo zem shiobe. Chachin, go out, bien le bi towai. Took her pudro ya. Blue yalo like dalis, ya ye. Blue malo like dam hobo. Do badu say beyond your toddora. Do an inero. Do not patapo say good habida. The grushi yaboli. Mend a little bodo, Luyamaya, you tabai. D Mandai at Sergia, Tubby Lurum so Nimao, so an inner you light out, Biora. D Mandale began Kilagaba, Gavali, Tari Tabaro, Nanero, Sad Lushi Labi, Nyali say ye, Sazia lit cool out, Panti Balaque. Shabari sia ilupiovi, Mibuma, Tonello de Moli to cook, Bilolie. Tona Nyali say ne, we are Mamanoa, Sabi Modui, Sadau Jai. Dilone Durua, Zagurema Tai, Siwe Dari Duru, Samsaya. Share a danger at Kama. See where do I do ya? You see, it be so namaga. Attend the mariba, call I die. Took her, we are mama. Kay said jazula, lupiovi. He went out down jobama. Kay said jali dore. Share a danger at Kamaro. Attach ye de tabane, do ya? To ya de ya, we are mama. Shabam yazwa. Nakadu it out, shin biare. To now, Binaya Sayari, she met your gole, no biare. Took her, we are mama. Do ye lurio? Gay, do lurio, pio me. Kakaka, bim bim bam bam, key toyajero, nabby. Jo digin, I will let dig yabby. A good dorma keys only, dipjata da do yabby. Erraro, hurry ya deary at Jesuve. Tame, Naru dorma keys here, him went down my hotel woo. I'll go bien me sing jayame. Marushani at Delonsario, then Tame Lunio and Nemel dig yabby. Ain't a male, a man do ye name it sim hobo. New you name Mary. Ayo, Nigon top your wine, or Jolo Jinna, we up in ya, hurry down my dugare. She day you in here away, the water joy ya gave Abby. So so I jet our new set in a drain, or I'll be so milo so nine. Ayo, Tima Diani and Abby, eh? Nibium Saint Jamme, Ariane, your key say ya lame. Tilona, we am up your red die, she had a jar at Camaro, Nibium Saint Jai. Ayo sing a beer now, ain't the abu, chappy, the whole joe dogare. Tiho a good tiriling a joma, kita na jai. Huiram mono lusua, candima, injitilong abio, ejanswa nani, puduro yaro, nyalisin kobi, piapatorio, lele pumiore, ponhane sipiaro, demo yabudua, jubani, lampia rajune, tandamariaro, nipponangema, jengabi, eluni tangaya, nabajar kama, ponhane sipia, wanda aya bienlai. Tona, ponhawa, demo yabi siai. They gone at the mobe, Shunele dwaluyai, Senele dwaluyai. Erao, Popianga like double. Tuna, we are mama, Sipiung, we baby, the mob machine, Sajo chode. Tuna,
Tuna Timo, Pinsin denario, tapio, pinsine, Pinsin beer camaro, Kidavo yet the major. Toka sipia, Kaba don't you don't be getting away you be, Sata Puebi, a gonzo calago sharpwe. Do yama, sipi sharpwe anima, Dojani pitaja, Pudro ya. Doja ye jam, a dog on qua. May I me pane bedodra, Maroma talking we? Toka sipia. Kate Uduroi, come up your loose way. Doja nirai, she am she lia sa, demoriti, shatta melu pinibi. Tuna ponhao, nigaya da yu kalide. Toka ponhale, ingawis on it to chabio, a kaya miago yu be like day. Tuna, drua demo mat demo lam since I jar. Toka puduroya. A good doma. Pedin dinna gaysave, qua. Pedin de chadene, so can a man on your gana. Eyo, the cone at the chadene, men at tabene. Lenu de sound town are you to say lo mequa? Minu jina yelalu, me lightly. Took ha, allo at the bodu jaw in Kalai dog. Took lay you bulo jolly, eh? Took now the ruha, Saza yaya, send the pitted kama. Pon hung your chain aima, pia uri puppy. Demo, sudden toqua lido, eh? Dore lend you to town out to say demo ya. A good dealing honey, quag baby. The modiao, satin pianibi. Mandrazi lumio, demodalitiawa. Sipi sada donia, madamaja labio. To sound cupio, hemdine. Took her sipia. Hega, minimum blue collelu. Galaba dane me like it. Took her Mandrazi lumiunga, ingalipa dane. Genoname, muji pibai. Me papillo tina canacana laniale. Come ya pay in dodao, teaching lua. Minna lila. Hoke, gong gong dodda bari. Genor the mule dodda bari. Genor a pool letter day, a pay letter day. Genor you sabo ne, come ya you sabo, nene guabari. Blue guarale. Diluva, come ya what, churi a jam with sinzara. Pay in dodda, come ah, chu a jam with sinzalo, pa a jam sinzamale. Diluma hope uvia, chu the loa, pay ne come ah, yet dinier. To my hope, see me, eh? Naka the kinchua, pay two pide. Pay power my yet dini, eh? Pay power the kinchu pide is right, since I are. To the loa, power it to tens on it, kama. Naka the kin dee, power it to a lay in a tens on it. Beyoma, mimi dea, power it to tens on it. Naka the kin bine, power it to tens on my. Beyoma, mimi bine, a yet to tens on a. Cool to nob your area. Genorum you use it at Jin don't lie, Jinaya Gupiora. Come ya lina, Melurum Sulu wow. Beyond the cut alone, Zima. I say a bang it go by tuppy, say tie. Beyoma, Durian nebu. Tata, Sanya, quail we bind tata by. A look, they say let it come. A mob when we clean ya with Gansada. Chana Murama, did you just address it, Nymar? Genorum you have been ya pillow, the neighbor bad dinner. They beat it at him on my babble. Mamma. Moyaba pizza de gushi. Eri pizza. Pinyaso in alun tengene. Taja mimpure in you. Missy and it tenyama. The cardi lue mar at you, sa. Mangana at you, san, and shin at kama. Don't that chate in. Tambu tizo yan, I my. Taja tinu tinbi memelalu. Sipia me laya, to the nea. Geno at demoboma, a lowitia, and yai loyabai. Geno a lodimabi. Geno luya, suva le me. A yo geno loco. Kamyaku lobi me, say. Not a tile, then be a people, we may leave out. Say, like what? Ah, may a little gooey lobby me. May hang out, then baby yaw. Could he be like that chance, Savio? Sipia? Tolung Elliot a low with the ario. Goony be, lobby yali, or eh? Sipia, Tolung Elline, to boo the dressing, eh, look so nine. Tona maro, Penayani, Penanai, Penasakama, Limo nine tama, Pieta. A dig out of Chabio, Sipia, Johnyai, Toka, Puduroya. Homale, Losa, my Sipia, me osale, a lenda taibala. Deja rebia. Sipia, demo, gan any nidwabo, Captain of Yolia, Captain ya. Come yet to know, may be with Mishibo. Come yet to see a gongly down at Dravio, disguise la Biorabe. T gongly, I don't need keep on yamas or dabure. A low hogging with topure, the karma lemon man. Come yet to the basin, eh? So they mum my light at Kama. So your computer me ave. Molly what at the deal. Don't ya women shoe. Key there yet at that and ye. Key there yet, Joshin we. Key there yet, Jemaya. So upon my down with she. Tadam ninny say, like put me die a camera. Eh, how malign I? Come out, they mob on it, get chagayame.
စစ်ဖေးကလည်းကျုပ်ပြောတဲ့နေ့ကျုပ်ပြောတဲ့နိုင်မှာလီမုန်တိုင်းကြိုင်တော့ဒီကပတိန်နဲ့ကျုံနဲ့အသိပဲဖိုးသူတော်ကြီးကမင်းပြောတဲ့အတိုင်းဖြစ်ခဲ့ရင်အဲ့ဒီကပတိန်ကိုငါပါကူပြီးရိုက်ပေးမယ်ကွာတော်စမ်းပါဗျာတို့ရမှာစစ်ဖေးပြောတဲ့ရက်နိုင်စက္ကန့်တို့မှာမြည်သည့်လီမုန်တိုင်းမှာမတိုက်တဲ့အပြင်ရာသီဥတုမှာကြည်လင်နေရချောက်ဟိတ်ကောင်စစ်ဖေးကပတိန်ရောမင်းအနေနဲ့ဘာမှလုပ်ဖို့မလိုတော့စစ်ဖေးကသုံးတရားမပြောပဲမခိုးမခန့်ပြုံးလိုက်မိတယ်။ထိုတင်မောပေါ်မှာချင်မီလို့ခေါ်တဲ့တင်မောသားလူပုလေးပါတယ်။ချင်မီကခွေးချစ်တဲ့သူဖြစ်တာကြောင့်မြားလေးဆိုင်ရဲ့ခွေးလေးကိုမကြာခဏအစာလာကြွေးတယ်။ခွေးလေးနဲ့လည်းလာစော့တယ်။အဲ့လိုနဲ့ချင်မီကမြားလေးဆိုင်နဲ့ရင်းနှီးသွားတယ်။အဲ့လိုခင်မင်ပြီးတော့တနေ့မှချင်မီကမြားလေးဆိုင်ကိုစိတ်ညို့ပြီးတော့အိမ်မွေးချလိုက်တယ်။ထို့အခါဖိုးသူတော်ရဟာလူပုလေးတဲဟုတ်ပါလားကွာ။မင်းကဒါရီရောတတ်တယ်လို့ကဲနောက်ပြီးတော့ဘာများလုပ်ပြအောင်မလို့လဲလုံဆန်းပါအောင်လူပုလေးချင်မီကညာလေးဆိုင်ရဲ့လက်ထဲကိုခဲရံတစ်ချောင်းထည့်ပြီးတော့စာရွက်တစ်ရွက်ချပေးလိုက်တယ်ထို့နောက်တစုံတရာရေးချဖို့အမိတ်ပေးလိုက်ရညာလေးဆိုင်ကသူ့ကိုယ်တိုင်တက်ကြွချင်းမရှိရဲ့ရှေးဟောင်းဟိန္ဒီအက္ခရာစလုံးတွေနဲ့စာရွက်ပေါ်မှာရေးလိုက်တယ်ထို့အခါကပတိန်ရောက်လာပြီးညာလေးဆိုင်ကိုမျက်နှာကိုရေနဲ့ပတ်ပြီးတော့နှိုးလိုက်တယ်ထို့နောက်လူပုလေးချင်မီကိုဟိတ်ကောင်ချင်မီမင်းတို့ဒီလိုပောက်ကြရလေးဆိုင်မလုံနဲ့လို့ပြောတာနားမထောက်လားထို့နောက်ချင်မီကိုအပြစ်ပေးတဲ့အနေနဲ့တင်ပေါ်ကြမ်းပြုံတိုက်ခိုင်းလိုက်ရတယ်ချင်မီလည်းစိတ်ညှို့စရာအဖြစ်မိနစ်ပိုင်းအတွင်းမှာကြမ်းတိုက်သမားအဖြစ်ကိုရောက်သွားတော့တယ်တို့ရမှာဖုတ်သူတော်ကြီးကချင်မီကိုဟိတ်ကောင်မင်းတက်အတက်တွေတင်ပေးစမ်းကွာငါလက်တက်ချင်စမ်းပါပြီဒီလိုရှိရဲ့ဗျကျုံမှာတင်ပေါ်မှာအလုတောင်ဝင်နေတာအများကြီးအဲ့ဒါမပင်အစုခံရလိမ့်မယ်အဲ့ဒီတော့ဥတူတော်ဝါမိလုတ်ပေးတော့ကျွန်တော်တက်တက်ပညာပဲသင်ပေးဖို့မခက်ပါဘူးစိန်လိုက်လို့ပြောပြီးတော့ချင်မီရဲ့အလုတ်ဝတ္တရားတွေကိုကူပြီးထမ်းဆောင်ပေးလိုက်ချင်မီကလည်းသူ့တက်ကြတဲ့ပညာတွေကိုဖိုးသူတော်ကိုသင်ပြပေးရယ်ဖိုးသူတော်ကြီးလည်းချင်မီနဲ့တပူပူတွဲတွဲနေလေတော့တယ်ထို့နောက်ချင်မီသင်ပြပေးရယ်စိတ်ပညာလေးကျင့်ခန်းတွေကိုလေ့ကျင့်နေလေဖိုးသူတော်ကြီးလေ့ကျင့်တဲ့ပညာတွေထဲမှာအလိုအလျောက်စာရေးရဲ့ပညာရလည်းပါတယ်အလိုအလျောက်စာရေးခြင်းအတက်ဆိုတာအလွန်ထူးဆန်းတာတော့မဟုတ်လဝါနှစ်ဖက်တင်လောက်ရောပြင်ချက်လေးတစ်ခုအသုံးပြုရတယ်ထိုပြင်ချက်လေးကအသေးပုံတန်းလီးထားတယ်အပေါက်ကလေးတစ်ပေါက်လည်းဖောက်ထားတယ်ထိုအပေါက်ကလေးမှာခဲတံကိုဆွရတယ်ထိုပြင်ချက်လေးအောက်မှာရှေးနောက်ဘဲညာသွားနိုင်တဲ့ဖိန်းလုံးလေးတွေတတ်ထားတယ်ထိုနောက်စာရေးခြင်းရင်ထိုပြင်ချက်ကလေးကိုစာရွက်ပေါ်တင်ပြီးရေးလူသူကလဝါနှစ်ဖက်ကိုပြင်ချက်ပေါ်မှာမှောက်တင်ရတယ်အဲ့လိုတင်ပြီးရင်မျက်စိကိုမှိတ်မျက်နှာမော့ပြီးတော့စိတ်ကိုလျှော့ထားရတယ်။မကြမီမှာထိုသူရဲ့လက်ကရှေတိုးနောက်ငယ်ဖြစ်လာပြီးပြင်ကျက်မှာဆွတ်ထားတဲ့ခဲဟာစာရွက်ပေါ်မှာအလိုလိုရေးချစ်တော့တယ်။အီနီကိုကြကြလေးကျင်ရင်မိမိကလက်လေးတင်ရုံတင်တာရုံနဲ့ဖိန်းလုတ်တဲ့ပြင်ကျက်လေးတွေကဟိုလေးဒီလေးဖြစ်ပြီးတော့မိမိကိုယ်တိုင်မသိပဲစာရီရေးနေမိရတာဖြစ်တော့တယ်။တနေ့ဥသူတော်ကြီးကစာရေးလေ့ကျင့်ခဲ့ရာလီမုန်တိုင်းကျမဲ့အထိတ်ဖရတဲ့စာရီရေးမိရကြောင့်တင်မောကပတန်ရောသိမောကန်ကိုကပ်ပုံမောင်းမို့မကြမီမှာလီမုန်တိုင်းကြမှာဖြစ်ကြောင်းတော့ပြောလေရာကပတန်ကခမည်းကျုပ်ကိုအမိတ်ပေးခွင့်မရှိဘူးဒီသိမောမှာကျုပ်အကြီးဆုံးပဲဘာလို့ဒီစကားလာပြောရဲဆိုတာကျုပ်ကောင်းကောင်းသိတယ်ခမည်းကချင်းမီပြောတာရောအဟုတ်မှန်ပြီးတော့လိုက်လုံနေရချင်းမီနဲ့ကျုပ်နဲ့ကခီးပေါင်းများစွာတွားဘူးတယ်ဒီကောင်ကဖိန်းလုံးလေးနဲ့စလုံးပေါင်းများစွာရေးပြဘူးတယ်တော်တော်ကြာလီမုန်တိုင်းကြတော့မယ်တော်တော်ကြာကြောက်ဆောင်နဲ့တိုက်မိရောမယ်အဲ့ဒါတွေအများကြီးပဲဒါမဲ့တခုမှမဖြစ်ခဲ့ဘူးတခုတော့ရှိရဲ့အဲ့ဒီဟာလေးရောအထိပ္ပယ်မရှိဘူးလို့ပြောချင်တာမဟုတ်ဘူးချင်းမီလောက်တော်တာမဟုတ်ဘူးပြောတာဒါလေးရှိနေဒီကောင်တင်းမော့မှာရှုပ်နေရပဲလို့ပြောပြီးချင်းမီရဲ့ဖိန်းလုံးအတွက်ပြင်းချက်လေးကိုတောင်းပြီးပင်လယ်ထဲကိုပစ်ချလိုက်တယ်ဝေရမောင်ရဲ့တင်းမော့ရာတွေးရွေးထွက်ခွာရဲမာလိမ်မှုလို့သူကရွှေတင်းမော့တစီသူတို့ဘက်ကိုလာနေကြတတိပြေရဲအဲ့လိုပြောပြီးတနားရဲ့အကြမှာထိုရွှေတင်းမော့ကဝေရမောင်တို့ရွှေတင်းမော့ကတ်လိုက်ပြေးရဲနော်ထိုရွှေတင်းမော့ပွားလူတွေကခွေရမမောင်ရဲ့ရွက်သိမ်းမပေါ်လင်းမြန်စွာခုံတက်လာပြီးဓာရီတနတ်တွေနဲ့ချိန်ရွယ်လိုက်လေဒီမှာဖိုးသူတော်ကြီးမျက်နှာအသေးချကြည့်စမ်းဖိန်းစားပုံအားကသမျက်မျက်နှာအသေးချကြည့်ပြီးရဲ့နောက်အလိုကိုတစ်တားကြီးပါလားကိုဘုံဟောင်းပါလားမားကုံမီထင်တယ်ပြုတ်နေစမောင်ခမရတီသိမ်းမနဲ့ဘလူပါလာရတော့ကျုပ်တို့ငားလာတဲ့သိမ်းမဗျဒီမှာပါလာတာအကုန်လုံးကဖေးရင်ဆရာတွေကြီးပဲဟောဟိုမှာထိုင်နေတဲ့လူခန့်ခန့်ကြော်ကြော်ရဝေရမမောင်မော့သူခေါင်းဆောင်ပြီးတော့ခီးထွက်လာတာကိစ္စကတော့ရှေးအလွန်ကြတဲ့ဖိရင်ပညာရဲ့တကူရှောက်ဖွေးဖို့ပဲ
จู่ๆตั้งบ้านจู่ๆตัวมันรู้ลูกพงหาว่าเปล่าเลยดอกทำยังไงวิรามมาเอาสิวเช่าตัวไปจันโอมาบ่ายสิไอพี่อ๋อสิไอยูเนี่ยดูปลาไหลพงหาว่าจันโอเอ็มเดนยินดีไม่สิบ่ะถ้าจะเอาสิไอยูจันโอมาได้ดอกไปลุไล่ป่ะไหมทำไมจันโอกูยืดหนีเนี่ยกูพงหาว่าจันโอเนี่ยเทไล่ป่ะตัวจงจะจงยาวลุชิเองตีหัวจงจะสีเนี่ยตีหัวตีวิ่งเงาเปลี่ยนลุไล่ชิงลูกบ่ะ ตีหัวกูตีวิ่งเงามากูมุดที่สุดสิเอ้อจันโอไม่สิบเอ้อตัวเอี้ยเจ้าเกี่ยสามาจิโลจันโออ่ะรอตีหัวกูตีวิ่งเงาปลีกปากกาตมยามันตีนี่โลตัวลูกไม่พิบูเอ้อเลยรอกูยิ้มสิเจเน่ทุกข่าววิรามมาว่าตัวไล่ไม่สนข้อตัวบ่เบียจู่ก็กังกับบุ๋มสิวทำยังพงหาของข้อไปตัวเรียกเลยบอกกูตัวไปแล้วค่อยจ่ายเลยรอเลยเป็นอะไรทำยังอยู่เต็มอย่าวิรามมาโนเต็มอย่าหุยตัวเทวีน่าสมา จะเส้นอะไรเส้นแบบนี้นายอ่ะหุยกว่าตัวเลยอ่ะต้องยังยาวนี่มาหรอเป็นอะไรมาลีนี่จะสาดใจใครเลยมาเลยมัวลีโมนายแถวจู่จะไปเอาเสาได้เนี่ยตัวต่อลีเอ็มยาวเต็มอายุเด็กชิมาหรอลีนี่จะเป็นท่านสาดใจใครล่ะเลยอ่ะตัวเรียกเต็มอ่ะจีมาเลยไล่ลงอยู่อ่ะยิ่งช้าเลยอ่ะเลยถ้าจะตัวเรียกเต็มอ่ะเลี้ยงกวยชีวิตเราเขาเหวี่ยงเลย ทุกข์ค่ะตั้งแต่เลี้ยงชาวสีเซนเนอไอ้ลูกสีเซนนี่เซม่าเลี้ยงแล้วเป็นท่านสาวตายเลยไล่ลงหนึ่งเลยใช้ชาไล่เลี้ยตั้งแต่เลี้ยงเรื่องเส้นจ้าตัวเลยอ่ะแต่โม่ไม่เอาไปต้องชาไล่ตลอดชีเลี้ยแต่โม่บอกชีลุยเลยเป็นเลี้ยงเปลี่ยนใจจ้าตัวเลยหุยรำมามาพอตะคู่ยาราจ้ากูขันเนี่ยไอ้ลูกกูขันเนี่ยเสียใจยังแก่พี่เนี่ยพูดตัวน่าตัวไปพูดตัวยี่ชอบลูกพี่ไปตัวยาเลทยาพอไปไล่เด ทุกข์ค่ะพูดตัวยาตาลูกพี่เอาไปอ่ะหุยรำมาเลทยาพอสวยอยู่ไรเดหุยรำมามามาไล่ลงหนึ่งจ้ามาแต่เช้าจู่ไปหนีมาเจ้าคนไหนมั้งเป็นเจ้าทัชกุยอะไรแต่เช้าด้วยสลับไปอยู่จู่ซานิเซม่าเนี่ยมีลูกเสียเนี่ยลิเซนเนี่ยตัวยาขม่าเนี่ยลิเซนอุปนิสัยวิตัวยาเลทยาเป็นเจ้ากูไปไรเดไอ้ลูกเบบี้เฮชิม่าหุยรำมามาไล่ลงตลอดเนี่ยดูเรื่องยาวไว้ ที่รู้เนี่ยลิงยิงตัวเฮชิมยาวเลยเอาสายเนี่ยมูเตนุยาเรื่องป่าวาเลยเนี่ยยาวเลยทั่วเลยตัวกับใจเนี่ยเต็มหมดเลยอะแต่เกลียวเนี่ยเสียอยู่ใจหุยรำมาลอยไปอ่ะจันลุยอ้าลงเสียนายไงหุยรำมามาปาราจ้าตัวเดียวเนี่ยนะเดียวจีบอ่ะเสียมาเข้าพิจารณ์เต็มหมดกับใจอ่ะนี่เสียจุดจุดเตยอยู่ไปพูดเรื่อยๆลุ้นสู้เศร้าเศร้าท่าเลยเนี่ยทุนเอาตั้งอายุเลยตัวสิเนี่ยเสียตัวอยู่ไปอ่ะตีหูเปลี่ยนละแกนั่นละได้ตีหูมาเนี่
မမောင်ဟာပင်လယ်ထဲမှာနင်းမြုပ်ပြီးသေဆုံးသွားပြီလို့ယုံကြည်ရတယ်။ထို့အခါဖိုးသူတော်ကြီးဦးဆောင်မေရောမြမပြည်ကိုပြန်ခဲ့လေတော့တယ်။မြမပြည်ပြန်ရောက်တဲ့အခါမှာလူစုခွဲပြီးမိမိတို့ဘာသာရှေးကြီးအမျက်နှုတ်ရောက်သွားကြလေတယ်။မိမိတို့သက်ဆိုင်လုပ်ငန်းတွေကိုဝင်လေတော့တယ်။ဘုံဟောင်းကတော့ပေ90မှာခောက်ဆွဲဆိုင်ဖွင့်တယ်။ညာလေးစိတ်မှာကြောင်မြောင်းစိတ်မှာအထည်ဆိုင်ဖွင့်တယ်။စစ်ဖေးကတော့တန်တစ်တာလုပ်ငန်းတန်တကားလုပ်ငန်းတန်ချီတန်ကွေးလုပ်ငန်းတွေနဲ့ဟန်ကြနေလေတယ်။တနေ့ဘုံဟောင်းစီကိုဝေရမောင်လည်းရင်းနဲ့စတဲ့ဆောင်ရောက်လာတယ်။ဘုံဟောင်းကျန်တဲ့လူတွေပါခေါ်ပြီးတော့ငါစီလာခဲ့ကြပါ။မင်းအတွက်ငါဟောစာတဲ့အရှိတဆောင်လည်းရေးထားတယ်။မင်းကိုပြောစရာလည်းအများကြီးပဲ။ငါမသေးပါဘူး။ဝေရမောင်ပါ။ဘုံဟောင်းလည်းဖိုးသူတော်ကြီးစုပြေးပြီးတော့စာအုပ်ပြတယ်။ဖိုးသူတော်ကြီးလည်းစာအုပ်ဖတ်ပြီးရနာအလိုလေတို့ဆရာကြီးမသေးဘူးလိုက်ရမယ်ကဲလာပုံဟောင်းရင်စစ်ဖေနဲ့မြားလေးစိန်တို့စီတွားရအောင်ထို့နောက်မှာတော့သူတို့ဟာဆရာကြီးဝေရမောင်နာကိုလိုက်ဖို့စီစဉ်ကြတော့တယ်အဲ့လိုစီစဉ်ရမှာငွေကြေးချောင်းလေတဲ့စစ်ဖေကခေါင်းဆောင်ပြုတ်လို့ရတယ်သူတို့ကຫນွေဥပေါက်ရတိမှာနီပေါ28ဟိုတယ်ကိုရောက်ခဲ့တယ်ထို့ဟိုတယ်မှာသူတို့ရဲ့ဆရာကြီးဝေရမောင်တဲခိုတယ်လို့ဆိုတယ်အထဲရောက်တာနဲ့တပြိုင်နဲ့မန်နေဂျာအင်္ဂလိပ်ဘာသာနဲ့ခမရတို့လေးရမြမပြက်လာတာမလားဟောဟိုဘက်ကအေကန်အလွတ်ကြီးရဲ့မှာခမရတို့စောင့်နေပုပ်ကိုကြီးတော်ဦးရှိတယ်။အေကန်အလယ်ရှိတင်ဖြူပြားကြီးပေါ်မှာတင်လေချိတ်ပြီးထိုင်နေတဲ့သူရဲ့ဆရာကြီးဝေရမမောင်ကိုတွေ့လာရတယ်။ဘုံဟာဟောဒီမှာမင်းအတွက်တသက်စာဟောစတန်ရေးထားတယ်။ဖိုးသူတော်ရဆရာကြီးကျွန်တော်တို့ကတေးသွားပြီလို့အောက်မိတ်နေရ။မတေးပါဘူးဗျာ။လိုင်းလုံးနဲ့မျောပါသွားပြီးတော့ကျုပ်ကောင်းကောင်းထိုင်စင်းနိုင်တဲ့ပြင်ပြိုင်တစ်ချက်ကိုရတယ်။အဲ့ဒီပြင်ပြိုင်မှာလဲတန်ကွန်းနေပါလေပါတယ်ကျုပ်အိပ်ပျော်ပြီးတော့လွင့်ကြမသွားကျုပ်အဝိစာတွေကျိုးလုပ်ပြီးတော့ကျုပ်ကိုတန်ကွန်းမှာတစ်ခါတည်းတုတ်ထားလိုက်တာအဲ့လိုနဲ့မျောကျင်တယ်လို့မျောနေလိုက်တာခုနှစ်လုံးလုံးဆိုပါတော့
จู่เลยอาเปียบอยู่ตัดยาดเฉยไม่ยาดเฉยน้องส่งลงว่าตัดดีเลยวะจู่ตัดยาลงมีลงพื้นจีไรด้วยจู่เนี่ยจู่บอกยังเลยอ่ะเอ๊ะขามาจู่ฮะแต่งเว้นตัวท้ายเอาไว้จู่อยู่พี่ไรด้ะเสียยาคนยังลงลงพามาไม่สะอาดดีวะแม่เนี่ยจู่จู่อาเอ็มเปียเนี่ยทำไมจู่ตัดตลอดมาตีลูกดูข้าด้วยกันมันเนี่ยบุษรอแค่ไหนสิบ่ายเสียยาจู่บอกยังไงด้วยจู่เปียบ่าวะ คุยอะมามาตีมีมียาเนี่ยเปลี่ยนเลยตีอะไรเปลี่ยนจะมาช่วยแต่งกุญแจกูต้องนอนท่าจังตียายคนยังลงลงใส่สามสายหรอน้องคุยนี่เองป้าวิจิตรกูเราจีไรเดตะมุดยาด้วยสิจงได้จงได้ยิ่งสกุยเอาเนี่ยจงมาตีใส่ลงไหลรู้เลยว่าท่าไรเดตัวต่อเอ็งอาไม่ใช่เปลี่ยนคุยจ้าวไอ้มีตัวพิเศษจีมาเอ็งมาหน้าเสียโทรมาหน้ามาหาดีท่าตัวมา สนิมมามาพี่เดชเลยมาหน้าไปที่นี่เนี่ยท่าเช่าไรทุกเช้ามาตัวย่อยๆหลานเนี่ยอยากจะคุยมีอะไรไปเดียบไปเลยชีวิตอ่ะมีอาเพียงเยอะแต่นั่งสั่งเรามีมีอ่ะปุ่มมันจะได้มาเลยเจ้าเจ้าตรงเนี่ยปุ่มแต่เด้ปุ่มมาอาเพียงสวยเนาะลงสาจีมาเลยเจ้าเจ้าตรงเนี่ยแต่เด้ดูเลยอันนั้นเจ้าตรงนั้นก็ไปอ่ะทุกอย่างอยู่แล้วเปล่าเลยอ่ะพวกคนนี้มีบีไปเลยเด็ดเจ้าตรงอ่ะทุกนั่งเจ้าเจ้าอยากเยอะ นิมิโอเหวี่ยวไหวทุกข์ขามาเว่จังมาพูดกันเลยยายาอันมันจะเกล้าหนีจังตีลายยายทุกข์ใช่ไหมจะส่งทุกข์ไม่ยามีทุกข์ไม่ยามีอ่ะนั่นเจ้าเจ้าอยากอยู่กลางกลางดีทุกข์ยายาแต่ชีวิตตัวตัวมาเหรอเป็นตัวมาเหรอชีวิตนิมิโอตัวมาเหรอไปตลอดตัวตัวสิว่าคุยจะลงมียานัยทุกข์ยาจังมาพูดกันเลยรู้มั้ยสุดท้ายเนี่ยสิ่งของตัวยาขนาดกูเนี่ยพี่ตัดตัวมา ทุกอย่างปูเต็งเนี่ยลูกคอยสาวผู้เรียนปูเต็งเนาะเปียวพับพับพี่พี่อ่ะอันนี้อย่างสิลูกปูเต็งเนี่ยลูกเต็งสาวขอวะถ้าจะเป้าสาวตีจ้ามันสิบแม่นี่อะไรอย่างว้ามอยู่ไหนเนี่ยทุกตัวตัวยาเสือขอกระสีที่คู่เรนเนี่ยพ่อสีดาละพูดยามมาเมาทุกอย่างอยู่จีบีอ่ะช่วยสิวิจาร์ไรสีตัวมีขอเอาสูสีลาเปียนเอาเชี่ยงตุ๊กปีอ่ะปีนลอยพังมีเอกุสันไรด้อมีเจ้าเกลียวสามีเอ๋ชาวตุ่ยนี่วิจ้าจ้า มีเจ้าเกลียวมีเชลัยเดอาตงเปียเบียนะแต่การเจ้าดูอายุวิมีตัวไรเดแต่การเจ้ามามีเสวยเอ๋ทุน่าแต่การเจ้าดูคุ้มสิบปีตัวเวแต่เป็นเจ้าเจียเอาเชียวเจ้าต้องเนื้อถูเอ๋ทุน่าเข้าถึงพลาดวันเนี่ยมีเนื้อถูเอ๋ทุกค่ะแต่เป็นเจ้าเจียมีซาเดนเราจะเนื้อวิทุน่ามีเราเนี่ยแต่เป็นนานในซาปีเอ๋ปูเต็งเนื้อเจียเนี่ยนั่นจะมามีวิตาเราเนี่ยตัวยาเวียนะ พงกวดหลวงองค์นี้มีวิกวยตัวเลยเอ้ยเอาทำยาพี่เอ้ยปูเต็งเนี่ยสาเหตุแต่โมดีอะไรจ้าตัวเลยสิเลขวัตตาชีเอ้ยปูเต็งเนี่ยสาเหตุเชื่อจ้าเลยมีเจ้าชิบีอ่ะทูปูเต็งเนี่ยสาวมีชูเปียไรเดทูปูเต็งเนี่ยมีเหล่าจ้ามีเนาะปากกวยเอ้ยลูกปากกวยขามาสาเกลียวพี่ตัวเอ้ยเอ้ยประมาณนั้นหรอเป้จีสีเหล่าชีเอ้ยแต่คู่ต่อสาเหลียวอยู่วิอ่ะมีชูจีเอ้ยทับปีอ่ะปากกวยเอ้ยนั่นสิอยู่สาเหลียวพี่ตัวเบียนเนี่
ตัวเองเนี่ยสากลีวิพิจารณาเลยมีเจ้าจ้ากูมันเนี่ยมีอะไรทับไปมีชูจีสากลีวิอ่ะตีทัดตีตัวมาตีจ้าเลยจำมือพ่อเก่าเนี่ยปูเต็นจีอ่ะเชนเองก็ดีมาเปลี่ยนไปอย่างเก่าเนี่ยก็จะเสียพิจารณาดูมีเงี้ยเปลี่ยวมีเงี้ยหัวยามาเมาเลยเอ็งอาชีเนี่ยส่วนเนี่ยจงเหยื่อแกงเรนได้เช่าตัวเลยตัวเดินช่างมีขม่าคุยด้วยกันเปล่าเลยไอ้ยามานี่อยู่อย่างพิบิอ่ะมีมาดูนี่จ้ามีอยู่ในมือดู มีเพียงมาทับยาสีลูกพาทวันนี้หุยยามาม่าชิดมีอาการเนี่ยถูกคุยด้านข้างเมลูส่งเพียงไรเดนเอาส่งมาแล้วคุยมาแต่น้องไม่ทวนไหนหนอไปแต่เปล่าตัวเลยถูกเขาหุยยามาม่าว่าอันนี้ชิดเจ้าต้องช่วยเราอยู่วิคุยแต่รีพีเดปีอ่ะจะสู้เราปีอ่ะมีแก่เนี่ยต้องเปลี่ยนมาป่วยเนี่ยซาอันนี้เงี้ยผิววิใส่ตาเงี้ยตบตาวิซาตาวลายอ่ะกูคุยกันอยู่ซาตาวปีน่ะเชื่อได้ยาวเช่าไร ขันซานี่อะไรวิธนาหรอเสียงอะไรไปเสียงเสาไหลอะยันนับไปชีวิอ่ะลุงสาวอู่ข้างจีเอ๋ลูกปู่ตัวอู่ดูยัยทูลูกปู่จีอะไรสักก็ได้มาดูยัยลูกชายโดนแม่ย่าสอดดูเลยทูลูกปู่อะข้ามาใช้ได้เท่าใส่เท่าเดหุยยามาม่าน้องกูเล็ดทับยี่จีมองผิวเลยลูกปู่อะถ้าจะไหลไหลหุยยามาม่าน้องกูใช้เน็ตอาลุยแกงไหลเดทูลูกปู่เลยน้องสาวมาตัดยาวตัวไปทูลูกปู่อะลูกจะไปมาก่อนสวัสดิ์ไปเฉลี่ยตู้เอ็งก็เลยพาท่านเนี่ย
ဘရောင်နီလို့ခေါ်တယ်။မြမပြည်ယူမတော်မှာတောခုတ်ပူတဲ့သူတွေကထိုဘရောင်နီကိုတွေ့မြင်မှုကြောင့်ကြားပူတယ်။ဘရောင်နီရဲ့တကူလောင်ရှောက်ပြီးတော့သူ့ရဲ့အိတ်ထဲမှာလူရိုးဝတ်တဲ့ရွှေလက်စွပ်တစ်ခုကိုတွေ့လာရတယ်။ဒါကြောင့်ဝေရမမရဲ့ညာဘက်လက်သွေမှာဆွတ်လိုက်ပြီးရင်တော့တေးချကြည့်လိုက်တယ်။ကျောင်းမှာကြောင်မျက်လုံးနဲ့တူပြီးအယောင်တစ်ဖက်ဖက်လက်တယ်။ထို့နောက်ဘရောင်နီရဲ့တကူလောင်ထပ်ပြီးရောရှောက်ပြီးရှေဘူးကိုတွေ့လာရတယ်။ရှေအနှဲငယ်ကိုလက်ပေါ်တွန်ချပြီးရှာနဲ့ရက်ကြည့်လိုက်ရ။ရှေသက်ဖြစ်ကြောင်သိရတော့မော့တောက်လိုက်တယ်။ထို့နောက်ဘရောင်နီကိုအထောက်ဖြုတ်ယူပြီးဘရောင်နီကိုခါဆွဲပြီးမဟာသမုတ်တရားတွေကိုလွှဲပစ်လိုက်တယ်။ဘရောင်နီရဲ့ဘဝအပြီးအပိုင်ဆက်သွင်းသွားပြီးဝေရမမောင်လည်းအချိန်အတော်ကြာရှောက်သွားတဲ့အခါမှာတပင်ကြီးကြီးမားမရှိရဲ့တောင်ကိုတစ်ခုရောက်လာတယ်။ထို့အခါထိုကောင်ကောင်ပေါ့တဖြည်းဖြည်းတက်လာရာကြောက်တုံးနဲ့ဆောက်လုပ်ထားတဲ့အဆောက်အဦတစ်ခုတွေ့လိုက်ရတယ်။အချင်းအတော်ကြာကြီးရှုနေစမှာထိုအစာဦးပြပြရဲလူတယောက်ထွက်လာတယ်ထိုသူကပြုံးပြတယ်ထိုသူနဲ့ဝေရမမရင်းနှီးပါတယ်စားပွဲယူပေးတယ်အိတ်ဖို့နေရာတိုင်းငင်ပေးတယ်တပတ်ကြာတဲ့အခါမှာထိုသူရဲ့ဖသားစကားမှအုံပြတဲ့ဝေါ်ဟာရ3000ကျော်ကိုတင်ပေးပေးမယ်အခြားသူတယောက်ကိုမတင်ပေးဘူးအတန်တန်မှကြတယ်ထိုသူရဲ့အသက်က200ကျော်ပြီလို့ဆိုတယ်ထိုသူကသူ့ရဲ့လူမျိုးမှာနောက်ဆုံးကျန်တဲ့မျိုးဆက်လို့ဆိုတယ်ထိုသူတည်ရင်ထိုမျိုးဆက်အပြီးအပိုင်ပြတ်တာဝါပြီထိုသူရဲ့နာမည်မှာပေါ်လက်ဖြစ်တယ်အဖိုးအိုပေါ်လက်ကသူနေထိုင်တဲ့တောင်ကုန်းအောက်မှာစိုက်ခင်းလေးပြုလုပ်ထားတယ်ထိုအပင်မှာ12ရာသီလောက်စိုက်ပျော်လေးရတယ်ထိုအပင်ရောရိတ်သိမ်းခူးယူပြီးအခါမှာသူကိုယ်တိုင်တော့အခွန်တွေချွတ်တယ်ထိုနောက်ချက်ပြုတ်စားတော့တယ်စားနေကြစံတဲ့အစမတန်ကြမ်းတယ်အနံအဖြစ်လကအရသာအဖြစ်လကဩဇာတက်အဖြစ်လကနေ့စဉ်စားသုံးနေတဲ့စံနဲ့များစွာညံပြင်းတယ်ထားပြင်မြည်သည့်အပင်လို့မပြောနိုင်နဲ့စိုက်ခင်းလေးတွေလှုပ်ထားတယ်။အဖိုးအိုပေါ်လက်ကနှစ်ပေါင်း200လောက်လောက်စင်စင်ရဲစားတောက်ပြီးတော့အသက်ရှင်နေထိုင်ခဲ့ရတာ။အဖိုးအိုပေါ်လက်ကအတက်လန်နာခစ်သုံးပေးတယ်ရောဝေရမမောင်တင်ပြပေးရဲ့။ထိုးပေးရင်ကမျက်မှောက်ခစ်လို့တနင်္ဂနွေကျုံနဲ့တနင်္လာကျုံအဓိကမထားပဲကြာတာပရိစုအဓိကထားပြီးတွဲယူဟောပြောတဲ့ဖေးရင်မျိုး။ထိုးပညာရဲ့တွေရောအဖိုးအိုပေါ်လက်စီက3-3လ3ရက်တတိုင်းတင်ယူခဲ့တယ်။တင်ယူတက်မြောက်ပြီးအခါမှာအဖိုးအိုပေါ်လက်ကလူလေဟောရိတောင်ကုန်းအောက်မှာလေတစည်းရှိရဲ့အဲ့လေကိုဟောဟိုကတစ်ပင်အစီနဲ့ဖားရမယ်ရေတို့ရိတ်ခါတို့လည်းလေထဲမှာထည့်ထားရမယ်ပြီးတော့လာပြည့်တဲ့ညမှာဒီကျွန်းကနေခွာပြီးတော့တမုတ်တရားလိုင်းလုံးကြည့်ရအောင်မှာမင်းလေလေးကနှစ်မြုပ်ပြီးတော့မင်းသေးချင်းလဲသေးသွားမယ်မသေးပဲလွတ်မြောက်ချင်းလဲလွတ်မြောက်သွားမယ်ဒါမဲ့လွတ်လန်းအောင်မျောလင်းခွင့်ရှိသေးတယ်တကယ်လို့ဒီကျွန်းကမခွာပဲငါနဲ့အတူနေမယ်ဆိုရင်တော့ပြန်လည်းမရှိဘူးဒီမှာငါနဲ့အတူတည်ရလိမ့်မယ်။ဒါကြောင့်အဖိုးအိုပြောရည်အားလုံးပြည့်အခါမှာလာပြည့်နေရောက်လာတော့ထိုးနေ3နိုင်ထိုးလောက်မှာအဖိုးအိုပေါ်လက်ကိုနှုတ်ဆက်ပြီးတော့လေနဲ့စတင်ထွက်လာတယ်။အေးစက်နဲ့ရတဲ့ဦးတို့ကရုပ်တရက်ဖောက်ပြန်သွားတယ်။လေရောမိုးပါပြင်းပြင်းထန်ထန်တိုက်ခိုက်လာတယ်။ဖွေရမမကျိုးအုံပြူပြီးလေနဲ့ခဏကိုတုံနှောင်လိုက်တယ်။လေလေးကမြောက်တက်သွားပြီးတော့အောက်ကိုအရှိန်နဲ့ကျတယ်။အဲ့လိုအကြိမ်ပေါင်းများစွာဖြစ်ခဲ့ရာနောက်ဆုံးတစ်ချိန်မြောက်တက်သွားတော့တတိယပြီးကျန်တဲ့အရာတွေလုံးဝသိရှိခြင်းမရနိုင်အောင်မိမျောသွားလေတော့တယ်။ဝေရမမောင်တတိယလာတယ်။လေတစ်ခုလောင်ကြည့်လိုက်ရရိတ်ခအချို့နဲ့ရေအိတ်အချို့ကျန်နေတယ်။ရေအိတ်တစ်လုံးယူပြီးတော့တောက်လိုက်တယ်။ထို့နောက်ရိတ်ခကြောင့်အနေငယ်ကိုဖိတ်စားလိုက်တယ်။လေပွားစင်ပြီးတော့ကျွန်းပေါ်တက်သွားတယ်။အတော်တန်သွားမိအခါမှာလူတန်သူတန်ကြားလိုက်ရတယ်။ရွာတန်းရှိတစ်ခုကိုရုတ်တရက်တွေ့မြင်လိုက်ရတယ်။ရွာထဲဝင်လိုက်တာနဲ့ကြီးမားတဲ့အိမ်ကြီးတစ်လုံးကိုတွေ့လိုက်ရတယ်။အိမ်ပုံစံကအိမ်ခေါင်းစွာမရှိပဲအမိုးလေးဖက်ချပုံစံဖြစ်လေတယ်။ထိုအိမ်ဝင်မော့ကြည့်နေစမှာဖြစ်တင်းဝါမှာမိမတယောက်လာရက်တယ်။လွန်စွာအသားမဲ့တယ်။ထိုမိမလက်ရက်ခေါ်တယ်။ထိုမိမကအင်္ဂလိပ်စကားနဲ့ပြောကြည့်တယ်။နားလည်ပုံမရ။ကလားစကားနဲ့လည်းပြောတယ်။နားလည်ပုံမရ။ဒါကြောင့်အိမ်နှစ်ကြီးပေါ်ကိုတက်သွားလိုက်တယ်။လွန်စွာခမ်းနားတဲ့အိမ်ရာကိုတွေ့လာရတယ်။မြောင်များစွာသောအသည့်အနှံတွေစားပွဲတောက်ပွဲတွေတွေ့လာရတယ်။ခွေရမမောင်လဲထိုမိမကိုထားခဲ့ပြီးတော့အိမ်ပေါ်ကနေဆင်းလာတယ်။ရွာထဲဆက်လျှောက်လာရာမြောင်များစွာသောအိမ်တွေကိုတွေ့ရတယ်။တန်အိမ်မီးတိမ်ကြည့်ရှုလာတယ်။တခုထူးဆန်းတာကအိမ်ကြီးတွေမှာကြီးပြီမယ်။မိသားစုစွာမရှိပဲယောက်ျားစုံလည်းတယောက်တည်းမိမစုလည်းတယောက်တည်းပဲနေထိုင်နေ။တွေ့ရွေးနဲ့ဆက်လျှောက်လာရာတနည်းအောင်တဲ့ခါမှာစိတ်အေးလက်အေးထိုင်နေတဲ့လူတယောက်ကိုတွေ့လာရတယ်။ခမည်းကြည့်ရတာမြန်မာတယောက်နဲ့တူတယ်။မှန်ပါတယ်ကျုံးနာမည်စနေမမောင်လို့ခေါ်ပါတယ်။ခမရတင်းမော့ပြက်ပြီးရောက်လာတာတူတယ်။ဒီလိုဆိုတော့လေပြန်ရအောင်ပါဗော။ပြန်ရမှာဗောဗျ။ထီကျွင်းပေါ်မှာအထိပ္ပယ်မဲ့ဘာဖြစ်လို့နေရမှာလဲ။ခမရောမပြန်ချင်ဘူးလား။
ပြောင်းချင်ပါတယ်စနေမှာမှာဒါမဲ့မပြောင်းနိုင်သေးဘူးတကယ်လို့စနေမှာပြောင်းလို့မြန်မာပြည်ရောက်ရင်မြားလေးစိမ့်ဆွေမိမတယောက်ရှာပြီးတော့မှားတာလေးပြုတ်ပြလဲစမ်းပါခမရမဟုတ်မှလွယ်ရောမြားလင်းစင်ရဲ့ချစ်တော်ကိုမျိုးမှတ်တယ်မှန်ပါတယ်ကျုံနဲ့မဲ့မျိုးမြင့်လို့ခေါ်ပါတယ်မြားလေးစင်ရဲ့ယောက်ျားပါကျုံတနေ့မှာအပြင်းပြပြီးတော့စေယုံဘုံရောက်ခဲ့စေယုံဘုံနဲ့တိတ်တိတ်လေးဆင်းပြီးတော့ထွက်ပြေးခဲ့တယ်မပြေးခင်မှာကျုံနဲ့အလုံးတူအရက်တူတည်ဆုံးသွားတယ်စေယုံကအလောင်းတလောင်းကျုံနေရာမှာထားခဲ့ပါတယ်ကျုံကတော့ပူလုံးလို့ရန်ကုန်မြစ်စိတ်ကိုသွားပြီးမြစ်ထဲခုန်ချခဲ့တာကျုံမျောချင်ရမျောလာခဲ့တာတခုဝအောင်ရောက်ခဲ့တာတကူအမှရက်ထားတဲ့ပင်လကူတင်မော့ရဲ့ကြောက်ကြောကနေတွေ့ပြီးတော့တင်မော့ပေါ်တက်ခဲ့တာအဲ့ဒီကနေကျုပ်တင်မော့ပေါ်ပါလာခဲ့တာနောက်ဆုံးတင်မော့ပြတ်ပြီးတော့ဒီကျုံပေါ်ရောက်လာတာပါပဲကျုံမြစ်ထဲခုန်ချသွားတာဘယ်သူမှမသိသေးဘူးဗျပင်လကူတင်မော့ရဲ့နဲ့ပါသွားပြီးတော့တမုတ်တရားရဲ့ရောက်သွားတယ်ဆိုတာဘယ်သူသိမလဲစေယုံပေါ်ကျုပ်ကလေးမှာတင်ထားတဲ့အလောင်းတော့ကျုပ်အလောင်းမှတ်လို့ပိတ်ဖြူနဲ့ပတ်ပြီးတော့တကြိုလိုက်ရောပေါ့ဗျာမြားလေးကိုချစ်တော်ကုန်မြပြန်လာမယ်လို့ပြောပါတစ္ဆာရှိစောင့်နေပါလို့ပြောပေးပါဒီမှာစနေမှာမှာမောင်းသွားတာနဲ့ကျုပ်တို့ဒီရွာကြီးမှာရှိတဲ့လူတွေကခီးထွက်ရတယ်။တယောက်တလေမှမကြမ်းတော့ဘူး။မနမိုးလေးမှပြန်လာရမှာ။အဲ့အချိန်မှာရွာထဲမှာလူတယောက်တလေကြမ်းမကြမ်း။လိုက်ပြီးစစ်တဲ့အဖွဲ့ကြီးရှိတယ်။မတွေ့အောင်ခမရလုံအောင်ပေါ့။တွေ့ရင်တော့ကိုကျိုးနေပြီ။ဟောတချို့တော့သွားကုန်ကြပြီ။လူတွေကအရင်မျက်နှာတစ်ခုစီကိုဥတီသွားနေတာ။သူတို့ကလူတွေလမ်းလျှောက်နေတယ်မတူပဲ။အသေးကောင်တွေလျှောက်နေသလိုပဲ။ရွာကြီးထဲမှာလူတွေကုန်သွားပြီ။ခွေရမောင်တယောက်ပဲကြံခဲ့တော့တယ်။ညမကြမီအတံပလန်တွေကြားလို့လမ်းဘက်ကိုကြည့်လိုက်လေရာအရက်ထထောင်မှာလူကြီး၈ယောက်ကိုတွေ့လာရတယ်။ကြောင်မဖွဲရကောင်းတဲ့လူကြီးတယောက်စီမှာခွေးတဆောင်စီပါတယ်။ခွေးတွေကလည်းပစကြည့်ပြီးဟပြီးအိမ်ပေါ်ပြေးတက်ပြီးတော့လူရှိမရှိရှာနေရ။တခုထူးဆန်းတာထို့ခွေးရဲ့ပစတဲ့ကမီးတောင်မီးရှံတွေထွက်နေတယ်။ထို့အချိန်မှာခွေးတကောင်ကခွေရမောင်ရှိရအိမ်ပေါ်ပြေးတက်လာတယ်။ဒီလိုနဲ့ရှောင်းတိုင်းမတက်နိုင်တော့တာကြမင်္ဂလာတုံးမှာပါဝင်တဲ့ဖုတ်တတလောကဓမေဟီးဆိုတဲ့အပိုက်ကိုအုံခံပြီးအစချီပြီးတော့အတအောက်ယူလိုက်တယ်။ခွေးရမမြင်ပဲပြန်ဆင်းသွားတယ်။တိုးရမှာခွေးနဲ့အတူပါတဲ့ကြောင်မွက်ဖွဲ့ကောင်းတဲ့လူထွားရခွေးတက်ကြည့်အောင်စိတ်မချတဲ့ပုံစံသူကတက်ပြီးတော့ကြည့်လိုက်တယ်။တိုးတော်ဝေရမမောင်မတွေ့ပဲပြန်ဆင်းသွားတယ်။ခွေးရမမောင်လည်းမယက်မနောက်စက်တရရပါတယ်။ဘလောက်ကြကြရုပ်နေရမသိလူရှာတဲ့အဖွဲမရှိရပါဘူးဗျာလို့ပြောလိုက်တဲ့ချစ်တော်ကိုမြတ်အတန်ကြားမှရွတ်ဖတ်တာကိုရက်လိုက်တယ်ထို့အခါမိုးဆင်ဆင်လင်းနေပြီလူတွေလည်းပြန်လဲရောက်ရှိနေပြီချစ်တော်ကိုမြတ်နဲ့အတူရသေတော်ကိုပါလာတယ်ရသေဦးမင်္ဂလာကခွေးရမမောင်ခြေစုံကောင်းဆုံးကြည့်ပြီးရဲ့နော်လေးစီပြန်သွားပါအဲ့ဒီလေးနဲ့ပဲရောက်ရပေါ့ရလှော့ခတ်သွားအဲ့ဒါအကောင်းဆုံးပဲတကာကြီးစနေမမောင်ဒီရွာလူတွေရဲ့စိတ်ဓာတ်ကတမျိုးအခုနေတော့ခမရောက်စေးပေါ်ကြောပတ်တော့မလုပ်ဘူးမလားဒါမဲ့ဒီ UI ကနေခမရဆုံခေါ်ရမယ်ဆိုတာသိရင်တော့အတင်းလိုက်ပြီးတော့ဆွဲထားကြမှာအဲ့ဒါကြောင့်စာပြီးထွက်လာကြရရှိသမျှခွန်အောင်သုံးပြီးတော့ခြေကုန်တုပ်ပြေးပြီးတော့ဝေးရမောင်လဲအသက်ကိုစွန့်ပြီးပြေးရတယ်နောက်ကလိုက်လာလူဆိုရလဲကြောက်ခဲတွေတက်ကန်းတွေနဲ့ပြစ်ပေါက်ကြတာလေလေးကိုလည်းတွေ့နေရပြီစိုးရိမ်လွန်တာကြောင့်နောက်ကိုလဲကြည့်လိုက်ရလူအုပ်ကြီးကလိုက်လာတယ်လေကိုရေထဲကိုတွန်းချတယ်လူလကူတွန်းချလို့မရရှိသမျှခွန်အောင်သုံးတော့မှရှိရှိအောင်ရှော့ကြသွားတယ်။လှော်ခတ်ရင်နောက်ကိုကြည့်လိုက်တော့လူအုပ်ကြီးကကန်းစက်ကိုရောက်လာပြီ။အားသွုံပြီးတော့လှော်ခတ်နေရတယ်။နောက်ဆုံးမှာတော့အရှိနောက်တောင်မြောင်းဆိုပြီးခွေခါမသိနိုင်နဲ့သမုတ်တရားရဲ့ရောက်သွားတယ်။ကိုအဝတ်ကျိုးတွေအသုံးပြုပြီးတော့လေနဲ့ချိနှောင်းရတယ်။ရပောင်းဖလောက်သမုတ်တရားထဲမှာမျောနေရလို့မပြောနိုင်။လေပေါ်မှာရိတ်ခါနဲ့ရေလည်းပြတ်သွားပြီ။ရေငတ်တာကြောင့်ခေါင်းတွေမူးလာတယ်။လေကြောင်းတစ်လျှောက်မှာလည်းမီးတောက်နေတယ်လို့ခံစားရတယ်။နောက်ဆုံးမှာတော့တတိလစ်သွားတော့တယ်တတိယလာတဲ့အခါမှာတက်ရက်တဲ့အခန်းထဲရှိတန်ပြက်တဲ့ကရင်မော်ရောက်နေရယ်ဆရာဝန်တယောက်ကကုတနေရယ်ထိုဆရာဝန်အနားမှာတင်မော့ကပ္ပတိန်ကိုတွေ့ရတယ်တတိယလာပြီလားတင်မော့ပြက်တာပါဒါကြောင့်စင်းနေလိုက်ပါလိုက်တင်မော့နာမည်ကိုပြပြလိုက်တော့ကပ္ပတိန်ကတင်ပြောတဲ့တင်မော့ကောင်းကောင်းသိပါတယ်တင်မော့သိသိပါအဲ့ဒီတင်မော့ကကျွန်တော်တို့ကုမ္ပဏီကတင်မော့ပဲပြက်တာ3နှစ်ကျော်ပြီတင်ရ3နှစ်လုံးလောဒီသမုတ်တရားမှာဒီလိုပဲမျောနေရတာမဖြစ်နိုင်ပါဘူးစိတ်ကောင်းကောင်းထားပါလို့ပြောပြီးအခန်းထဲကနေထွက်သွားလေကပ္ပတိန်ထွက်သွားတော့တင်မော့ဆရာဝန်ကဒီမှာမိတ်ဆွေခမရလူတရားဟုတ်တယ်မဟုတ်ဘူးဆိုတာကျုပ်အနေနဲ့တန်တရားဖြစ်နေတာလူဆိုတာသူ့ရဲ့ဘဲဘဲရင်အောင်မှာနှလုံးဆိုတာရှိတယ်နှလုံးခေါင်လည်းဘဲဘဲပဲခေါင်တာခမရဒီလိုမဟုတ်ဘူးခမရနှလုံးကညာဘက်မှာ
ထို့အခါဆရာဝန်ရောစိတ်ကောင်းကောင်းထားပါဆရာဝန်လို့ပြောတော့ဆရာဝန်လည်းစိတ်ဆိုးပြီးတော့ထွက်သွားတော့တယ်။ဝီရောင်းမမအိယာထားပြီးတော့နယံမှန်စီကိုသွားပြီးကြည်လိုက်လျာခီးစားထွက်တဲ့အချိန်ဟာရုပ်ရည်နဲ့မှန်ထဲမှာတွေ့ရရုပ်ရည်ကွာခြားနေပြီးနှစ်ပေါင်း20ကျော်စာလောက်အိုမင်းရင်ရောပါပြီ။ပြီးတော့ထူးခြားတာကညာဘက်မျက်လုံးဟာမဲရီကန်မကြီးကနေရာရွှေ့ပြီးတော့ဘဲဘက်မျက်လုံးကပါပြင်ပေါ်ရောက်နေတယ်။ငငယ်တော့ကရှင်နှံเจ้าစနေနှံဖျားပွဲမှာစီးမိန်ထိုးခဲ့တာအမှတ်ရတယ်။ခလေးဘဝဖျားပွဲသွားရင်ညာဘက်လက်ဖြန်ပေါ်မှာတတိရှိတော့စနေမောင်မောင်ဆိုရက်စာတန်းကိုထိုးပူတယ်။ညာဘက်လက်ဖြန်ကြည့်လိုက်တော့ထိုးစာတန်းထူးဆန်းစွာပျောက်ဆုံးနေတယ်။ဒါကြောင့်ဘဲဘက်လက်ဖြန်ကြည့်လိုက်ဟာတတိရှိတော့စနေမောင်မောင်ဆိုရက်စာတန်းကိုထူးဆန်းစွာတွေ့လိုက်ရတယ်။ခရီးမထွက်မီကကျွန်ုပ်ဝေရမောင်မောင်ခေါ်စနေမောင်မောင်နဲ့အခုခရီးကပြန်လာတဲ့ကျွန်ုပ်ဝေရမောင်မောင်ခေါ်စနေမောင်မောင်ဟာမှန်ကြည့်ရတဲ့သူနဲ့မှန်မှထင်တဲ့အရေးလိုဖြောင်းတိဖြောင်းပြန်ဖြစ်သွားပြီ။ဒီလိုနဲ့စေကူတာခံရင်တင်မောနယ်ပဲလိုက်ပါလာခဲ့ရတယ်။တီဝိလင်ကရောက်တော့ကပ္ပတန်ကပင်လယ်ရေကြောင့်ဒုက္ခတွေပြီးကဲစိဌာနကိုလွှဲပြောင်းခဲ့တယ်။ထိုစကန်းမှာ6လနေပြီးရနောက်ထိုစကန်းကထွက်ပြီးယောဂိတအုပ်နေထိုင်ရာကျောင်းတင်ကမှာနေထိုင်ရင်မူလဥပဒေကိုပြန်ရဖို့ယောဂအနေနဲ့ကြိုးပမ်းခဲ့လေရဲ့။ယောဂကျင့်စဉ်ကြောင့်လကောက်ကိုခန္ဓာလေးကျင့်ငယ်ကျင့်စဉ်ကြောင့်လကောက်စပင်တွေနှက်မောင်းလာတယ်။အိုမင်းရရမိုးတွေကပြန်လည်နှုတ်ပြိုလာရတယ်။တို့ရမှာကြံရှိရဒုက္ခရှိသေးတယ်။ထို့ဒုက္ခမှာအဖိုးအိုပေါ်လက်စီမှာတင်ယူခဲ့တဲ့ဤခင်းနဲ့မထိုက်တန်တဲ့ပညာရပ်တွေပဲ။သုံးနှစ်ကြာကြာတင်ယူခဲ့ရတဲ့ပညာရပ်တွေကအုံနောက်မှာဆွဲထင်နေတယ်။အမျိုးမျိုးအဖုံဖုံနေရုံနဲ့မေ့ပြောက်ဖို့ကြိုးပမ်းနေ။သို့တော်မေ့ပြောက်တော့မရ။ထို့ပညာရပ်တွေရဲ့တတိကြောင့်ရှေးအနာကကိုကြိုတည်နေရဲ့။အဲ့လိုကြိုတင်တည်နေတာဝိဒုက္ခကြီးတဲ့ဖွယ်ရှိတော့တယ်။မိတိအရာမှလည်းကြိုပြီးတော့မတည်ခြင်း၊မိတိကိစ္စမှလည်းကြိုပြီးမတည်ခြင်းအဲ့လိုကြိုပြီးသိနေရတနည်းတစ်ဖုံအဖြစ်လူဖြစ်ကျူးရှုံးနေရဖြစ်ကြောင်းကောင်းကောင်းသဘောပေါက်တယ်။ဒါကြောင့်ကြိုသိနေရအတက်ပညာအသိဉာဏ်တွေကပျောက်သွားရင်ကောင်းလီစွာလို့တန်တမိလီတော့တယ်။ဖိုးသူတော်ကြီးစစ်ဖေးဘွန်ဟောင်းနဲ့ညာလေးစိန်တော်ကဝေရမောင်နာမှာထိုင်ပြီးအဖြစ်ဆိုးကိုခယူးနာတတ်ကြတယ်။စီအိုင်းဝေရမောင်ကညာလေးစိန်ကိုညာလေးစိန်မင်းရဲ့ဘဝခရီးကိုဘယ်လိုဆက်ရှောက်မလဲ။ဆရာကြီးဟာတမုတ်တရားကိုဖျက်ပြီးပြေးလာနိုင်တယ်။ကျမရဲ့ယောက်ျားချစ်တော်ကိုမြင်ဟာပြန်မလာနိုင်ဘူး။ဒီအချက်ကတိတ်ပြီးညံ့တဲ့အချက်ပဲ။အဲ့တော့သူ့ကိုမချစ်တော့ဘူး။သူဟာညာလေးစိန်တို့ကမုန်းတော်ကိုမြင်ဖြစ်သွားပြီ။ညာလေးစိန်ကိုစစ်ဖေကိုလက်ထပ်မယ်။ထို့အခါဖိုးသူတော်ရာစစ်ဖေမင်းကတော့ညာလေးစိန်ရဲ့ချစ်တော်ကိုစစ်ဖြစ်သွားပြီလို့ပြောလိုက်တော့အိန္ဒြေကြီးရဲ့ဝေရမမောင်တော့ပြုံးလိုက်မိရောတယ်။ထို့နောက်ဖိုးသူတော်ရာဆရာကြီးရောရှေ့ကိုဘလို့ဆက်ပြီးတော့စကန်းသွားမှာလဲထိုခါဝေရမမောင်ကကျုပ်ဟာအဖိုးအပေါ်လက်စီကတက်လာတဲ့ပညာရီကိုမိပြဖို့ကြိုးစားရအောင်မယ်ကျန်တဲ့လူတက်တဲ့တဝက်လော်လော်ကြိုးစားရမယ်ထင်တယ်အဲ့လိုကြိုးစားဖို့အတွက်ကျုပ်ရဲ့ဆရာစီကိုတွားမယ်ကျုပ်ရဲ့ဆရာကမြမပုတ္တရာမြစ်အနီးမှာတရင်တုံးနေတဲ့တက်ခတ်နေလို့ခေါ်တယ်သူ့စီကိုတွားမယ်သူနဲ့တွားနေပြီးတော့တထားပညာရီအပြီးအပိုင်းမိပြဖို့ကြိုးစားရမယ်ထို့နောက်ဆရာကြီးဝေရမမောင်ကဖမ်းမထုတ်နိုင်မှုချက်လက်မှတ်တွေရေးပြီးရဖိုးသူတော်ရင်နဲ့ပုံအောင်အတွက်9,000တန်ချက်လက်မှတ်တစ်စောင်စီနဲ့စစ်ဖီနဲ့မြလေးစိန်တို့မင်္ဂလာပွဲလက်ဖွဲ့အဖြစ်တသိန်းတန်ချက်လက်မှတ်တစ်စောင်ရေးပေးပြီးရနောက်သူတို့အပီးပိုင်နှုတ်ဆက်ပြီးလမ်းခွဲသွားလေရောတယ်သူတို့လေးယောက်သားလည်းတေဆုံးပြီလို့ယူဆထားတဲ့ဆရာကြီးဝေရမောင်နဲ့ပြန်တွေ့ရတဲ့အတွက်ဝမ်းမြောက်ခြင်းချက်လက်မှတ်တွေရခဲ့တာကြောင့်ပျော်ရွှင်ခြင်းဆရာကြီးနဲ့အပီးတိုင်ခွဲခွာရတာကြောင့်ဝမ်းနေခြင်းစားရဲ့စန့်ကျင်ဘဝေဒနာကိုခံစားပြီးမြမပြေကိုပြန်လာခဲ့ကြတယ်။အထပ်ပအဖြစ်ပျက်တွေဖြစ်ပွားပြီးတနည်းခန့်ကြတဲ့အခါမှာဖုံဟောင်းနဲ့ဖိုးသူတော်ကြီးရှိရာကိုစစ်ဖေးမော်တော်ကားနဲ့ရောက်လာတယ်။ထို့နောက်ဖုံဟောင်းနဲ့ဖိုးသူတော်ကြီးကိုဖိတ်စာတစ်စောင်စီပေးတယ်။ဟေးစစ်ဖေးညာလေးစိန်နဲ့မင်းနဲ့အခုမှမင်္ဂလာဆောင်မလို့လားလို့ဖိုးသူတော်ရာမိလိုက်တော့တောက်တီးတောက်တဲ့ဒီလောက်တော့အချိန်ဆွဲပါမလားဗျ။ညာလေးစိန်နဲ့ကြုံတဲ့ခလေးတယောက်ရပြီပြုတ်ယောက်ျားလေးအဲ့ဒါခလေးကင်မတ်ဖိတ်စာထို့အခါပွန်ဟောင်းကဒီမှာကိုလူမင်းနဲ့မယ်ရောညာလေးစိတ်နဲ့မယ်ရောပေါ့ခလေးနဲ့မယ်စစ်စိမ်းလို့ပေးရမယ်လို့ပြောလေထို့အခါဖုတ်သူတော်ရာ노노ညာလေးစိတ်ရောစစ်ဖေရောပေါ့ညာစေးလို့ပေးရမယ်ထို့အခါစစ်ဖေကခေါင်းကိုတွင်တွင်ရမ်းလေခမရတို့ပြောရရင်တခုမှမဟုတ်ဘူးညာတညမှာညာလေးစိတ်ရောကြောက်ရောဖြိုင်တူအိမ်မက်တစ်ခုမကြရဲပြုတ်အဲ့ဒီအိမ်မက်ကလည်းထူးထူးဆန်းဆန်းပဲကိုမျိုးမြင့်ကကျုပ်တို့နဲ့အတူနေမယ်ဆိုပြီးအိမ်ပေါ်တက်လာတယ်။အဲ့ဒီအိမ်မက်လည်းမပြီးရော
ညာလေးစိန်ကိုဝင်ရတယ်ဗျ။ဒါကြောင့်ဒီကလေးကကိုမျိုးမြင့်ဝင်စားတာလို့ကျုပ်တို့နှစ်ယောက်လုံးယူစားကြတယ်။အဲအကြောင်းကိုမျိုးမြင့်နာမည်ရောကျွန်တော်နာမည်ရောညာလေးစိန်နာမည်ရောပါမျိုးမြင့်စစ်စိန်လို့မိန့်လိုက်ရတယ်ဖြုတ်။စစ်ဖေးကပြောလိုက်လေရာဖိုးသူတော်ရင်နဲ့ပေါ်ဟာဟွာကနဲ့ဖြိုင်သူရှီမော်လိုက်ကြလေရောတယ်။ဒီနေ့ညမှာတင်စပေးသွားတယ်။ ဝိဒါမမောင်ရဲ့စတိန်ပါကိုနားဆင်ပေးကြပရိသတ်အားလုံးကျေးဇူးတင်ပါတယ်။ပရိသတ်တွေအားလုံးမင်္ဂလာရှိတဲ့ညချမ်းလေးဖြစ်ပါစေရှင်။